ဒီတင်နနာတင်နသူများနေ့တကွာ Facebook Live မှာကြည့်ရှုနေသောဒရောမီစင်များအလုံးမင်္ဂလာပါရှင်။အလုံးမေကိုရင်ချမ်းမာခြင်းစိတ်ဤချမ်းသာခြင်းနှင့်ပြည့်စုံပါစေ။မင်္ဂလာချက်တိပြန်ပြန်နှင့်ပြည့်စုံပါစေလို့ဥစ္စာဓမ္မဖွင့်ချုပ်ဆေးရပါလေ။ဆင်မယမီရတော်ဝိဒယရဏပိမန်တင်နမှာတင်နမှုဆင်မဖြစ်သူမာတ္တမဇောတိကတဇာဒေါကင်တန်တန်ကိုဒုမှုထွေးချုပ်မဲ့ဖြစ်ပါလေရှင်။ဒီနေ့23ရက်လ2022ခုတနင်္ဂနွေနေ့ညနေချမ်းမင်္ဂလာအချိန်ခါလေးပါနော်။တင်ကြားဖို့ချောက်ပေးမယ်။သင်ငန်းဆောင်ရမည်ကတော့တရားဥဓမ္မစကြာတုတ်တော်နှင့်နတ္တလက္ခဏတုတ်တော်သင်ငန်းဆောင်ပဲဖြစ်ပါလေ။ဒီသင်ငန်းဆောင်လေးကိုဒီတစ်ပတ်မှာပို့ချတင်ကြားပေးနေတာဆရာမဒီလမ်းစဉ်3ပါးကိုရောက်သွားပြီဖြစ်ပါလေ။ရှေ့ပိုင်းမှာတင်ထားခဲ့ပြီးတဲ့အချင်းချုပ်ကလေးပေါ့။အဲ့ဒါလေးကိုအနည်းငယ်ပြောပြပေးရမယ်ဆိုရင်ဓမ္မစကြာအကြောင်းကိုသင်တာဖြစ်တဲ့အတွက်ဓမ္မစကြာနဲ့ပတ်သက်တဲ့အနှစ်ချုပ်ကလေးပဲဖြစ်ပါတယ်။အဲတော့ဒီနေ့မှတက်တဲ့သူလည်းရှိမယ်။နော်ယခင်ကမတက်ဘူးမတက်ဖြစ်လိုက်သေးတဲ့သူတွေလည်းရှိမယ်။နည်းနည်းလေးအဆက်ဆက်လေးမိသွားအောင်လို့ဆင်မကပြောပြမှာပါ။ပထမဦးစားဖျားရှင်သည်ဖျားဖြစ်အောင်ကြိုးစားတော်မူတဲ့ဗုဒ္ဓဝင်အကျဉ်းလေးကိုရင်ဆုံးပြောခဲ့ပါတယ်။ပါရမီ10ပါးပြား30ကိုခေချင်ပါတယ်ရှင်။စုံချင်းချင်း5ပါးလို့ခေါ်တဲ့မဟာပရိသက5ပါးနဲ့အတူလေးသင်ချင်းတဲ့ကဘာတသိန်းကာလပတ်လုံးပါရမီတော်တွေကိုဖြည့်ချင်စီပူရင်းနဲ့ဖျားဆင်စစ်ဖြစ်လာခဲ့ပါပြီ။ဖျားဆင်စစ်ဖြစ်ပြီးတဲ့မြတ်စွာဘုရားရှင်သည်အစပါလညောင်ပင်အောက်မှာတရင်သုံးနေစဉ်မှာမိမိသိထားတဲ့တရားတွေကအင်မတန်မှနှစ်နေလာတယ်။တတဝါတွေကြတော့ကိလေသာတွေအမတန်ထူပြောလာတာမို့နည်းနည်းသိမ်မွေ့လို့နဲ့တရားကိုကိလေသာတွေများပြားထူပြောလို့နဲ့ပုဂ္ဂိုလ်တတဝါတွေကိုဟောမယ်ဆိုရင်နားလည်နိုင်မှာမဟုတ်ဘူး။ငါဖျားတာရင်ပင်မယုံရှိလိမ့်မယ်။အေးအေးဆေးဆေးဖလားတမပန်စံတမပတ်တွေဝင်စားပြီးတော့နေတော်မူမယ်လို့ကျန်စီတော်မူတာကိုတဟံပတိပြမကြီးနဲ့ပြမပေါင်းတထောင်လာရောက်ပြီးတော့မှတောင်းပန်ရပါတယ်။တရားမဟောပဲနဲ့မနေပါနဲ့ဖေ။ဒိဋ္ဌိဆရာကြီးတွေဟာနာယွင်းနဲ့အယူအဆတွေကိုဟောပြောနေတာမဟုတ်လို့အဲ့ဒီအယူအဆတွေကိုလက်ခံကျင့်သုံးတဲ့သူတွေအတွက်ငရဲတကားကြီးဟင်းလင်းပွင့်နေပါပြီ။လူရွာ၊နတ်ပြည်၊ဗြမပုံကိုသွားမိတန်တကားကြီးကတော့လုံးဝကိုပိတ်နေပါပြီ။ဒါကြောင့်မို့လို့တရားရည်ဤအမြိုက်စည်းကိုတိုက်ကြွေးပါ။တရားမိုးရည်ကြီးရွာသွန်းဖြိုးပါ။တရားစီကြီးကိုတီးတော်မူပါလို့သုံးချိန်တီတီရှောက်ထားတောင်းပန်မှသာနေတရားဟောလို့တဲ့စိတ်ဆန္ဒဖြစ်ပေါ်တဲ့ဘုရားရှင်သည်ဉာဏ်သိကောင်းတဲ့သူတွေကိုအရင်ဟောမယ်ဆိုပြီးတော့ကြည့်ရှုတော်မူပါတယ်။အာလာယယသိနဲ့ဥဒကယသိတရားဟောလိုက်တာနဲ့မဉဏ်ဖုန်ဉဏ်လေးနဲ့ချက်ချင်းရပါပြီးတော့တရားကုန်ရည်ဟာအင်မတန်တက်သွားမှာပါ။ဒါပေမဲ့လေဟလာနှစ်ဦးလုံးကတည်လွန်သွားကြပြီဖြစ်တဲ့အတွက်ဖျားရှင်သည်မိမိအပေါ်မှာကျေးဇူးရှိခဲ့ဘူးတဲ့ပင်စဝက်ကင်ငါဦးကိုတရားဟောဖို့ရာဟောမိမိအခုတည်င်းသုံးနေတဲ့အိန္ဒိယနိုင်ငံဗုဒ္ဓဂယာမဟာဗောဓိပင်အနီးအနားကနေပြီးတော့မှပေကိုကြွလဲဆိုရင်ပါရဏတိပင်မိဂရဝုန်တော်ကိုကြွချီပါတယ်ကြွချီတဲ့အခါမှာဆက်ရှိယူဇနာ144မိုင်နောက်မှာဝေးပါတယ်ခြေချင်းခင်ကြီးကိုတပါးတဲ့ပင်မကြီးစွာနေကြွလာကြွကြွလာခဲ့ပါလေကြွလာခဲ့ပြီးတော့မှဩဘာနာနဲ့တင်ပြီးမိဂရဝုန်တော်ကိုရောက်ပြီးရှင့်ပင်စံဝက်ကင်ကဥကမတိချင်အောင်ဆောင်နေတယ်ဖျားရှင်ကိုခရီးဥကျုံဆိုမှုမပြုတ်ဘူးပေါ့နော်အဲ့လားရေဘူးရေချမ်းလဲမကန်းလန်းတော့ဘူးအစရှိတည်ဖြစ်ပေါ့ဒီလိုမျိုးပြုတ်ပါလေခဏလေးပါရှင်โอเคဒုက္ခသမယလို့ခေါ်တဲ့ခရင်ပင်မနဲ့အကျင့်ကိုကျင့်နှုံးကြတာမှတရားသူတရားမြတ်မရတာအခုအချိန်မှာမြို့ရွာတွေကိုလှည့်တယ်တယ်စွန့်ခံတယ်လက်ပေါင်းအောင်ကြံတယ်မျက်မဲကြီးအောင်လုပ်တယ်ဒါဆိုလို့ရှိရင်ဖျားလည်းဖြစ်မှာမဟုတ်ဘူးသူတရားကိုလည်းမနာကျင်တော့ဘူးဆိုပြီးတော့မှဟဲ့လားမသိကျင်အောင်ဆောင်နေကြတာပေါ့ဒါပေမဲ့ဖျားရှင်ကဩဒိတမေတ္တာဗ
พูดเรื่องไล่เด็กค่ะมาไม่รู้มามาที่เจียงเลยมาเศร้าในนอเวเนลี่อันนี้มาพยายามชีน้าคุณเลยยาวลาบอยิบุยเจียงกันเนี่ยดูเชื่อซีปีเรดูนับปีรอนี้ยาทางเกมปีเรดูยับยับวุ่นเอาเปรอเรดูสร้างชีดีเพียงพอเนาะน้องเซจะพาเปรอเรดูอากงลงทุกหันเนี่ยดูตาวิงวิวพี่รอแล้วต่อรามาเบพยายามเชื่อใจเอาหอมมาวุ่นเลยเล่มแข็งดีบ้างพยายามงานนี้พยายามพิจารณาเรื่องเจ้าที่สาลีบ้างวุ่นเลยเอล่ะจุ้ยไม่ใช่ที่วิสูรเรื่องเจ้าสร้างชีดีเพียงต้องจริงจริงดิดิไม่นอนมาดาลีตุโรภานีดำชินายเนสุบิโรมาและแคมิโรเซมารุนยาสาวพยาชิฮอจาเรติยาโกซาติมิโรนายูโรดาลีเอติลุงโยเนติยาโกซาตินารุเมสุโรปาติยาเลชิเดเมสจาติยาพยาชิยิดูตะอุติยาโกมาติยามฮอดิเกปัทมาอูซองเป็นซาวเวกิงาอูโกฮอเรติยาโมโลติยาอูเดเมสจาเดียวดมาสจาดีเป็นสาวกิงเอาอุตานาเรนลุลูกบงโกนีเนี่ยตุยยาวิเมติเกนั่งจารอดิงเอาอุดีมาหอบปากูประตูเดียบาปาเลสุลุชีโอ้ยอันมันยีอันนับยามาริมยาจีบาร์เรสจาวลาไตจะต้องลงงานลาจาราบอชีเป็นสาวกิงเอาอุเนี่ยดูสจาวลาไตจะต้องงานนับยามาบ่าวนันดาเดียวดมาสจาโกลาอยู่บีโรนาเรเฉิงารอมหาตะกริตยาตงกูเนวาสุลาภิสนีเนโอเคเอออนาคตมาณีก็ဝင်သွားတဲ့အချိန်အရှိဘက်ကနေလာမင်းကြီးကလာပေါ်ထွက်လာတဲ့အချိန်မျိုးမှာစတင်ပြီးတော့မှဟောကြားလိုက်တာပါနေမင်းကြီးဒီလုံးလုံးဆုံးဆုံးမြုပ်ပြီးဝင်သွားပြီးတော့လာမင်းကြီးဟာလည်းတင်းတင်းရှားရှားပေါ်လွင်ပြီးတော့မှตาท้องนี่ได้เฉิงแล้วจ้ะโอ้เตียวธรรมสัจจาพอจามูอ่ะปี้ซงมาบ่าเด้อสิธรรมสัจจาธรรมสัจจาเนี่ยเปียวๆนี่ได้ธรรมสัจจาเยอดิเปติเตียรอดิอเสร็จไม่เป็ดแลปัดผิดปอนี่ดาโกธรรมสัจจาหลุขอเด้อธรรมสัจจาดิอตุตันปีตะแกวินีปีตะแกปีธรรมปีตะแกเทกาตุตันปีตะแกเทมาบ่าบ่าดิสิเตียวธรรมสัจจาฮอลันบีဆိုတော့ธรรมสัจจาရဲ့အစသည်ဒွေမေပိတ်ခွေအန္တာပပ္ပစီတေနနတေဝိတ္တပါဟုတ်ပြီเนาะအဲ့ဒီလိုနဲ့ပဲအဲ့ဒီဝါဇောလာပြင်းနေညမှာပဲဘသူသောတာပန်ဖြစ်သွားတာလေအရှင်ကွန်တညကွန်တညဓမ္မဖြစ်သွားပြီးကျန်တဲ့ပင်စဝဲခင်လေးဦးကတော့မဖြစ်သေးပါဘူးလာပြေကျော်တရေနေရ3ရက်4ရက်နေ့ထိကျန်တဲ့4ပါးဒီအသီးသီးသောတာပန်နေဆက်ပြီးတော့ဖြစ်တော့လာပြေကျော်4ရက်လဲကြာတော့ပင်စဝဲကင်ကဦးလုံးသောတာပန်နေဖြစ်သွားပါပြီလာပြေကျော်9ရက်နေ့မှာဘုရားရှင်ဒီအနတ္တလက္ခဏာတုတ်တော်ကိုဆက်လက်ဟောကြားပေးလိုက်တာသောတာပန်ကဦးလုံးယဟန္တာ9ဦးအဖြစ်ရောက်ရှိသွားပါတော့တယ်ရှင်โอเคไอ้เรื่องนี้ติ๋นไปปีเนี่ยคาจ้ะတော့ဒီတရားဥဒ္ဓမစัจจาကိုနာပြီးတဲ့အခါမှာသူ့ပေချာနာအံ့ဩဝေကောင်းနေเนาะအဲ့ဒါနမိတ်ကြီး32ပါးထင်လာတာကိုလည်းတင်ပြပြီးသွားပါပြီတကယ်ကိုအံ့ဩဝေကောင်းနေမဖြစ်စဘူးထူးကဲလာနေတလောကလုံးမှာဖြစ်တဲ့နမိတ်ကြီးပါတလောကလုံးဆို32ပုံလုံးမှာဖြစ်တာဟုတ်တယ်ဆင်မတို့လူပုံမှာဒီမိဂရဝုံတော်ထဲမှာပဲဖြစ်တာမဟုတ်ဘူးအဲ့ဒါလို့နမိတ်ကြီးတွေလည်းထင်မြင်တယ်လို့ဆင်မတို့မြတ်စွာဘုရားရှင်ကလည်းဥဒန်းစကားကျူးပါတယ်အညာတိဝဒဘောကုန်တင်ညောအညာတိဝဒဘောကုန်တင်ညောအရှင်ကုန်တင်ညာဒီငါဘုရားရှင်ဟောကြားသောတရားဥဒ္ဓမစัจ जा တုတ်တော်ကိုနာယူရင်းနဲ့တရားတော်ကိုထိုးထွင်းသိမြင်သွားပါပြီလို့အဲ့ဒီလိုမျိုးမိန့်ကြားတာပါတကယ်ထိုးထွင်းသိမြင်နေဖြစ်တဲ့အရှင်ကုန်တင်ညာကလည်းဇမတို့ရဲ့မြတ်စွာဘုရားရှင်ထံမှာယဟန်ဝိခွေတောင်းပန်ပါတယ်အေဟိပိခုလာလောယဟန်လို့မိန့်တော်မူတဲ့စကားရဲ့အဆုံးမှာပရိခေယရှိပါအပြည့်အစုံဝိစင်ပြီးသားဟုတ်လားဝါတော်ရင့်နေတဲ့တကယ်ကိုယဟန်တပအသွင်ကိုလုံးဝကူပြောင်းသွားပါတော့တယ်ရှင်။ရှေးရှေးသိပွားတွေတုန်းကသင်္ကန်းပရိခယာအစရှိတဲ့အလှူဒါနတွေကိုပြုခဲ့ဘူးတာမို့လို့မိမိယဟန်ဝတ်ခြင်းတဲ့အချိန်မှာသင်္ကန်းပရိခယာရှာစရာမလိုဘဲနဲ့အလွယ်တကူနဲ့ဘုရားရှင်ကအခုလိုခေါ်တော်မူတဲ့အချိန်မှာ
ခုလိုမျိုးပေါ့နော်အစင်သိအပြည့်အစုံအကုန်လုံးဟလာယဟန်အသွင်ကိုကူပြောင်းသွားခြင်းဖြစ်ပါတယ်ဒါဆိုရင်ပထမဦးဆုံးယဟန်ရဲ့အမိကဘယ်သူပါလဲရှင်အရှင်ဝန်းတိန်ကရပြီနော်ဒီထိလေးကိုတမန်ဆက်ကြာတမိုင်းကြောင်းနှိမ့်ချုပ်ကလေးနေနဲ့ပြောကြားပြီးတဲ့အခါမှာဘာကိုဆက်ပြီးပြောကြားပြီးလဲဆိုရင်ဆရာမတို့မျက်ဆောင်ပြချင်းတမန်ဆက်ကြာဟောတာတော့ဟုတ်ပါပြီဟောကြားတဲ့နေရာမှာအစီအစဉ်ရှိတယ်ဆိုပြီးတော့ပြောပြီးခဲ့ပါတယ်အဲ့ဒီပြောကြားပြီးခဲ့တဲ့အစီအစဉ်ကတော့ဒီလမ်းစဉ်၃ပါးကိုအရင်ဟောပါတယ်ရှင်ဒီလမ်းစဉ်၃ပါးကိုအရင်ဟောပါတယ်။ဒီတစ္ဆာ၄ပါး၃ဉာဏ်တော်၁၂ပါး၄ရှေးကဘုရားပြည့်ဝင်မခံခဲ့ဘူးယခုမှတော့ဘုရားပြည့်ဝင်ခံပုံ၅ပစ္စဝက္ခဏဉာဏ်ဖြင့်သိမြင်ပုံပစ္စဝက္ခဏဥရောကလည်းတရားတော်ကိုနှစ်သက်ကြပုံအရှင်ကုန်တညာသောတာပန်ဖြစ်ပုံမြတ်မြတ်တို့ကောင်းချီးပေးပုံတပေါင်းသောလောကရတုံလုံးပုံတလောကလုံးအယောင်လင်းဖြစ်ပုံအဲ့ဒါဒီအစင်လိုက်အစင်လိုက်အခုဓမ္မမင်းစင်တို့နာယူရမယ်ဓမ္မစကြာတုတ်တော်ထဲမှာအပြည့်အစုံပါတယ်နော်ပါဠိလည်းပါတယ်အတန်အတွက်လည်းပါတယ်ပြီးလို့ရှိရင်အဲ့ဒီပါဠိတွေကိုပြန်ပြီးတော့မှတလုံးချင်းတလုံးချင်းစီအတိတ်ပင်ပြန်ထားတဲ့နေတ္တရလည်းပါတယ်အစအဆုံးသိစေဖို့ရာဟာလာရှင်းလင်းတဲ့စကားပြေလည်းပါတယ်ပြီးတော့ဓမ္မစကြာအလွတ်ကျမှတ်ပုံလည်းပါတယ်အဲ့ဒါလို့အစီအစဉ်လေးတွေနဲ့တိတိကျကျဖော်ပြထားတဲ့စာအုပ်ကလေးဖြစ်ပါတယ်ဆရာမတို့မြတ်စွာဘုရားရှင်ပူဒန်းကျူးတာကအစပေါ့နော်ဟဲ့လားဒီအရှင်ကုန်တင်ကြယဟန်ဖြစ်သွားတာဒီရိုးရိုးဖြစ်တာမဟုတ်ပဲအေဟိပိခုဖြစ်တာဒီဆော့ဆော့ပြောခဲ့တဲ့အနှစ်ချုပ်တွေကိုဓမ္မစကြာတုတ်တော်ထဲမှာအပြည့်အစုံအကုန်လုံးဖတ်ပြီးတော့နာကြားရမှာဖြစ်ပါတယ်လို့ပြောလို့ရင်းဖြစ်ပါတယ်ဟုတ်ကဲ့လမ်းစဉ်၃ပါးကိုဟောပြီဆိုတော့အဲ့ဒီလမ်းစဉ်၃ပါးနဲ့ပတ်သက်ပြီးတော့မနေ့ကလမ်းစဉ်တစ်ပါးကိုပြောခဲ့ပါတယ်လမ်းစဉ်၃ပါးကိုနားထောင်ကြည့်ပြီးပါမဆုစာအုပ်ရှိတဲ့သူတွေကစာမျက်နှာ၁၁မှာကြည့်လို့ရပါတယ်ဒီကာမတုခာလိကနုယောဂလမ်းစဉ်နေအတ္တကိလမထာနုယောဂလမ်းစဉ်၃မစ္စည်းမပရိပတလမ်းစဉ်အဲ့ဒီလမ်းစဉ်၃ပါးကိုအရင်ဦးဆုံးခေါ်တာပါရှင့်အဲ့ဒီလမ်းစဉ်၃ပါးတွေကဒီကာမေတုကာမတုခံလိကနုယောဂလမ်းစဉ်အဲ့ဒါလေးနဲ့ပတ်သက်ပြီးမနေ့ကသင်ပြီးသားပြီဖြစ်ပါတယ်အဲ့ဒီလမ်းစဉ်လေးဒီကာမဂုဏ်အာယု၅ပါးကိုချမ်းသာပွဲအစေ့လို့ထင်မြင်နေယူဆတယ်ပြီးတော့လိုက်စားတယ်ခံစားတယ်ခံစားယုံနာမကဒါကိုရပီးရင်လိုချင်ရင်ထက်ထက်ပြီးတော့မှစ조사ရင်ရှာဖွေရင်အဖန်ဖန်ထက်ထက်ရှင်တွဲပြီးတော့မှီဝဲတော့တာပေါ့ကာမဂုဏ်အာယုံ၅ပါးကိုနော်အဲ့တော့အဲ့ဒီလမ်းစဉ်ကိုလိုက်တာကိုကာမေတုကာမတုခံလိကညူယောဂလမ်းစဉ်လို့ခေါ်ပါတယ်ရှင်လောဘတဏှာဦးစီးတဲ့လမ်းစဉ်ဖြစ်ပါတယ်တတတဒိဋ္ဌိနဲ့လည်းရှင်တွဲနေပါတယ်လဝဲဆုံးကြပြီးတော့မှပြုံညံ့လို့နဲ့လမ်းစဉ်ဖြစ်ပြီးအဲ့ဒီလမ်းစဉ်အတိုင်းမြဲတဲ့လျှောက်လမ်းနေမယ်ဆိုရင်တဏ္ဍရာဒုက္ခဝိဒုက္ခအပေဒုက္ခဘဝဒုက္ခတွေဘာတစ်ခုမှမလွတ်ဘူးပြိနေတာတွေလည်းယော့တာနေတာကင်းတာလည်းမဖြစ်ဘူးအရိယာမဲ့ဖို့လည်းမရနိုင်ဘူးဒါကြောင့်ဒီလမ်းစဉ်ဟာမလိုက်သင့်တဲ့လမ်းစဉ်ဒီလမ်းစဉ်ကိုလိုက်ခဲ့တဲ့တန်တတိအမတ်ကြီးကြောင့်ပြောပြခဲ့တယ်ခုနှစ်ရက်ခုနှစ်လီအရက်တွေကိုမူးရစ်နေအောင်တောက်ပြီးတော့မှသူနှစ်သက်တဲ့ကောက်ချေတဲ့မိန်းကလေးနဲ့ပေါ့နော်ဒါအောင်ချက်အတူပျော်ပါနေလာခဲလာတာနေပြီးတော့မိန်းကလေးရုတ်တရက်နဲ့တင်ဆုံးသွားရောကြီးစွာသောတောကဖြစ်ရင်းနဲ့ဘလို့မှဖြေမစီနိုင်မင်းဖျားရှင်ထံကိုရောက်လာလိုက်တာဖျားရှင်ကနေပြီးတော့မှတင်းဒီကာမသူကာမေသူကာမသူခံလိကနုယောကလမ်းစဉ်ကိုလိုက်နေတာဖြစ်တဲ့အတွက်ကြောင့်နော်ဒုက္ခမကင်းအခုလို့စိုးရင်ပူပန်တောကတွေနဲ့ကြုံတွေ့ရတာဖြစ်တယ်ဆိုပြီးတော့ဟောမစ္စိမပရိပရာလမ်းစဉ်အတိုင်းကျင့်ဖို့ရဟောကြားပေးလိုက်တာတန်တတိမတ်ကြီးသည်အတိတ်ကပါရမီကုသိုလ်ကံတွေလည်းပါလာတော့ခဏချင်းအတွင်းမှာပဲယဟန်နာဖြစ်သွားတယ်။နောက်ပြီးတော့မိမိပြုတဲ့ကောင်းမှုကုသိုလ်ကံတွေအားလျော်စွာဇန်နေပိညာတကူတွေကိုပါတစ်ခါတည်းတွဲပြီးရတာမို့လို့အဲ့ဒီဇန်ပိညာတကူတွေအတိတ်ကပြုခဲ့ဘူးတဲ့ကောင်းမှုကုသိုလ်တွေတိတိကျကျပြောပြပြီးတော့မှပြိဋိဘံဆန်လွန်သွားတဲ့အကြောင်း
ပြောရင်နဲ့သင်တန်းလေးအဆုံးသတ်ခဲ့ပါလေရှင့်အဲ့တော့ဒါကမနေ့ကပြီးခဲ့တာလေးကိုပြန်ပြီးတော့နှွေးပေးတာဖြစ်ပါတယ်ဒီနေ့သင်ခန်းစာဆက်မယ်နော်ဓမ္မမေဆွေသင်တန်းသားသင်တန်းသူများကို live မှာကြည့်ရှုနေတဲ့သူများရောဝေလရဏပြီးတော့မှသင်တန်းမှာသင်ကြားပို့ချပေးနေတဲ့သင်ခန်းစာတွေကိုနာယူရင်းနဲ့ကုသိုလ်တွေလည်းများတယ်ဘဝတုတ္တာတွေလည်းပွားတယ်အကျိုးတရားတွေလည်းထူးခြားတယ်ဆိုရင်ဓမ္မမေဆွေတို့ကဲ့သို့တခြားသောသူတွေလည်းထပ်တူညီမျှရရှိနိုင်ပါစေခြင်းကြောင့်ဆိုရှယ်မီဒီယာပေါ်မှာ like ကဲ share လုပ်ပေးဖို့မေတ္တာရပ်ခံပါတယ်အားလုံးကျေးဇူးတင်တယ်နော်ဟုတ်ဒါဆိုရင်ဒီအောင်ဓမ္မစကြာတုတ်တော်သင်ခန်းစာလေးစတော့မယ်စာမျက်နှာဘလောက်ကိုကြည့်ရမှာလဲဆိုရင်စာမျက်နှာစနေစခရင်ရှက်ပြင်မယ်နော ဟုတ်တရားရှင်ဟောကြားထားတဲ့တရားဥဒ္ဓမစကြာတုတ်တော်တွေကလမ်းစဉ်၃ပါးကိုအရင်ပြထားရမှာလေဆိုကြည့်ပါရှင်ကာမတုခံလိကနုယောဂလမ်းစဉ်အတ္တကိလမထနုယောဂလမ်းစဉ်မစ္စည်းမပရိပရာလမ်းစဉ်အောက်မှာတေကာမေတုကာမတုခံလိကနုယောဂလမ်းစဉ်အဲ့ဒါလေးတင်ပြီးသွားပါပြီကြော်လိုက်နေစာမျက်နှာ၁၂ကိုတွားနေနော်အလေနာလောက်မှာအတ္တကိလမထနုယောဂလမ်းစဉ် highlight ထားလိုက်မယ်ခေါင်းစဉ်လေးကိုနော်အတ္တကိလမထနုယောဂလမ်းစဉ်ကိုအတိတ်ပဲဖွင့်ထားပါလေအားလုံးစုကြည့်လို့ရတယ်နော်အတ္တကိုနစ်စိတ်တို့အားကိလမထနေဆက်ခြင်းပင်ပန်းစင်းရဲစေခြင်းအနုယောဂအဖန်ဖန်တတ်တတ်ရှင်တွဲမိဝဲခြင်းလမ်းစဉ်လျှောက်လှမ်းခြင်းမူစီသောတရားဒေါတာဟုတ်စေတာတိတ်ခိโอเคအခုဆက်နေပြီးတော့တင်မဲ့လက်ရဇွန်းကြတဲ့ပြင်းထန်လုံးသောအကျင့်ဖြစ်သောအတ္တကိလမထနုယောဂလမ်းစဉ်ဟာမိမိရရှိထားတဲ့ကိုယ်နဲ့စိတ်ယုံနဲ့နှစ်ပါးပေါ့နော်အဲ့ဒီယုံနဲ့နှစ်ပါးကိုနှိမ့်ဆက်တာပင်မဆင်းရဲအောင်လုပ်တာအဲ့ဒါလို့နှိမ့်ဆက်ခြင်းပင်မဆင်းရဲစေခြင်းအဲ့ဒါတွေကိုတစ်ခါမကအဖန်ဖန်ထက်ထက်ချိန်ဖန်များစွာပြုလုပ်ဆောင်ရွက်တာနော်အဲ့ဒီလမ်းစဉ်ကိုပဲထက်ခါထက်ခါရှောက်လမ်းနေခြင်းဒီအဲ့ဒီသူမှာဒေါသနဲ့အုတ်စေတာတိတိဥစည်းနေလို့ဖြစ်ပါတယ်ဒေါသဆိုတာကကက်ထန်နဲ့ကြမ်းတမ်းနဲ့စိတ်ဆိုးတဲ့စိတ်ညစ်တဲ့ဒါဒေါသတရားတွေပေါ့အုတ်စေတာတိတိဆိုတာကတော့တည်ရင်ပြက်ပြီနော်အဲ့ဒီလိုမျိုးယူဆတာဟုတ်ပြီအဲ့ဒါဥစည်းပြီးတော့မှပြုလုပ်တဲ့တရားတွေဖြစ်ပါတယ်ဒါဆိုရင်အောက်မှာဆက်ဖတ်မယ်လက်ရဇွန်းကြွေပြင်းထန်လွန်းသောအကျင့်ကိုနှစ်စိတ်အားဆင်းရဲဒုက္ခဖြစ်အောင်အေးလွန်းခြင်းရေချိုးခြင်းပူလွန်းခြင်းမီးလုံခြင်းဆုချုံများပေါ်အိတ်ချင်းအဟာရပြတ်ခြင်းပြာလူခြင်းတို့ပြုလုပ်၍နှိမ့်ဆက်ခြင်းပင်ပန်းဆင်းရဲစေခြင်းကိုအဖန်ဖန်ထက်ထက်ရှင်တွဲမှီဝဲခြင်းဟုသောတင်းလွန်းသည့်အစွန်တပါဟုတ်ပြီဓမ္မမင်းစင်များရှင်ကိုနှစ်စိတ်ကိုဆင်းရဲဒုက္ခဖြစ်အောင်အေးလွန်းခြင်းမှာရေချိုးတယ်အရင်အေးနေပါတယ်ဆိုမှအခုဆရာမတို့တွေရာသီဥတုအေးတဲ့အနေထားလေးကိုဟိုဆရာမတို့တွေအခုရောက်ရှိနေတယ်ပေါ့ရန်ကုန်မြို့မှာလေဒါပေမဲ့အခုချိန်အေးတယ်ဆိုတော့ဘာမှဒါပေမဲ့ဆရာမတို့အခုရန်ကုန်မြို့မှာအေးတယ်အေးအေးဆိုတော့ဘာမှမဟုတ်သေးဘူးနေဒီမှာအေးတဲ့အေးအေးကပို့ပြီးတော့မှအေးတယ်အဲ့ဒါထဲတကယ်ကိုရှမ်းပြည်နယ်တို့မြစ်ကြီးနားတို့ပေါ့နော်။အဲ့လိုနေရာဒီမှာအေးတဲ့အေးတွေကပုံပြီးတော့မှအေးတယ်။မိမျိုးတို့ဘာလို့ဆိုလဲတော်တော်အေးတယ်။ဟုတ်ပြီ။အဲအဲ့ဒီကလိုမျိုးအေးတယ်ဆိုတာထက်အစာပေါင်းရောက်များစွာအေးတာ
အိန္ဒိယနိုင်ငံမှာပူရင်လည်းအရန်ပူတယ်အေးရင်လည်းအရန်အေးတယ်အပူအေးအေးမမြတောင်းအရန်အေးပါလေဆိုတဲ့အချိန်မှာခိုက်ခိုက်တုံအောင်ချမ်းနေတဲ့အချိန်မှာရေချိုးတယ်မလီဘယ်လောက်တောင်သင်္ဘန်းစီရဲ့မလဲเนาะအဲ့ဒါကိုကိုကိုညှင်းပန်းတာပဲပေါ့တချို့ရေငုပ်အကြာကြီးအသက်အောင်ကြီးရေငုပ်နေတာเนาะရေငုပ်ပြီးတော့နေတယ်ပူလုံးလာပါတယ်ဆိုမှအပေါ်ကနေမင်းကြီးကလည်းပူလိုက်တာမှကျွတ်ကျွတ်နေရပဲဒီနားမှာမီးပူလေးပူကလည်းဖိုးလိုက်သေးတယ်အပေါ်ပူလေးပဲလေးတဲ့အပူချားထဲမှာအဝိမဝိကိုလုံးကြီးနဲ့အပူတွေခန်းနေတာเนาะကိုကိုကိုညှင်းပန်းနှိပ်စက်နေတာနောက်တစ်ခါတချို့ဆိုရင်တုံးခုန်တယ်ဇဲခုန်တယ်တချို့ဆိုလို့ရှိရင်အိမ်လည်းမအိမ်ဘူးရက်လည်းမရက်ဘူးလမ်းလည်းမသွားဘူးဘာမစ်စင်များဘလို့ကြီးနေရလဲဆိုစောင့်ကြောင်ကြီးထိုင်ရအကြာကြီးနော်ဘလောက်တောင်မှညောင်းလိမ့်မလဲနော်အဲ့လိုမျိုးနေတဲ့တချို့ဆိုရင်ရေလည်းမတောက်ဘူးအစာလည်းမစားဘဲနဲ့အာဟာရတွေဖြတ်ပြီးတော့မှနေတယ်တချို့ဆိုရင်ဘာမစ်စင်များတကူလုံးပြာတွေလူးပြီးတော့မှလည်းနေတယ်အမျိုးမျိုးဟိုထင်တာမြင်တာတွေကိုကြင်ကြံပြီးတော့အာထုတ်နေခြင်းသည်ဘာလို့လဲဆိုတော့ကိလေသာတွေကုံအောင်ကင်းအောင်နော်ကြင်ကြံအာထုတ်ခြင်းဖြစ်တယ်ဒီလိုကြင်ကြံအာထုတ်နိုင်ရင်ကိုကိုကိုယဟန္တာဆိုပြီးတော့ယူဆနေတယ်ဆရာမတို့ဘုရားရှင်ဘုရားဖြစ်တော်မူစားဘုရဝေလတော်မှသွားပြီးတော့မှယသိညီနောင်ရှင်တထောင်ကိုချေချွတ်ရတယ်ယသိညီနောင်ရှင်တထောင်ဒီယဟန္တာဖြစ်လောက်တဲ့အတိတ်ကပါရမီကုသိုလ်ကံနေပါလာပါတော့လေလက်ရှိဘဝမှာတော့ထီယာမြေယာကျင့်နေလိုက်တာအခုဆရာမပြောတဲ့လက်ရစုံကြတဲ့ပြင်းထန်လို့တဲ့အကျင့်တွေကိုကျင့်နေကြတာပေါ့အဲ့ဒါလို့ကျင့်ရင်းနဲ့ပဲကိုကိုကိုယဟန္တာလို့ယူဆနေတာပေါ့ဖရာရှင်ဟာဒါဟာနီးမှန်လမ်းမှမဟုတ်ဘူးဆိုတာကိုတွင်တင်ပြသခြင်းလို့သူတို့ထဲတာလုံးတဲ့ပုံကိုဖြစ်ချောင်းအဲ့လားတကိုးတော်ဒီဖုံးတော်ကံတော်ညံတော်ဒီကိုမျိုးမျိုးပြပြီးမြင့်ဥရဝေလတော်ကယတိကြီးကလေအော်တော်တော်တကိုးကြီးတာပဲဒါပေမဲ့ငါလိုယဟန်တာတော့မဟုတ်သေး။ဩတကိုးနောက်တစ်ခုမြည်ရေ။ဩအံ့ပွေတောင်းလိုက်တာတကိုးကဒါပေမဲ့ငါလိုတော့ယဟန်တာမဟုတ်သေး။အဲ့ဒါလိုနေကြီးရတော့ဖြတ်ဖြတ်ချတာနော်။ဖျားရှင်ကတကိုးပေါင်းကိုထောင်ကျော်လောက်ပြရတယ်။ပြပြီးတော့မှတဖြည်းဖြည်းမာနတွေကျလာပြီးတော့မှသူတို့ရဲ့အကျင့်ကြီးဆွလို့ပြီးတော့အခုဆီမဆက်တင်မဲ့မင်းစိမပရိပရာလမ်းစဉ်ကိုကျင့်လိုက်တော့မှဘာဖြစ်သွားတာလဲဆိုလို့ရှိရင်အကုန်လုံးယဟန္တာတွေဖြစ်သွားကြတာအဲ့တော့ပြောပြချင်တာကအဲ့ဒီလိုမျိုးဟဲ့လားပြင်းပြင်းထန်ထန်ကြီးကျင့်နေပါတော့လေကိလေသာမကုန်းနိုင်မဖို့မရနိုင်ယဟန္တာလည်းမဖြစ်နိုင်ပါရှင့်ဒါကြောင့်မို့လို့ကိုယ်နဲ့စိတ်ကိုနှိပ်စက်တဲ့သင်္ဘန်းစင်းရဲတဲ့အကျင့်ဒီတင်းလွန်းတဲ့အစွန်းတစ်ဖက်ရောက်နေတဲ့အကျင့်ဖြစ်ပါတယ်သူကိုတော့လက်ရစွန်းအကျင့်လို့ခေါ်တယ်စောစောကကာမဂုဏ်အာယုန်တွေပဲလိုက်စားပြီးတော့ချမ်းသာကိုခံစားနေတာကိုတော့လက်ဝဲစွန်းအကျင့်လို့ခေါ်တယ်နော်ဒီတိတိပါပြီဆိုရင်စာမျက်နှာ73ဆက်ကြည့်မယ်နော်အထကိလမထာနုယောဂအကျင့်ဒီဒုက္ခပင်မစင်းရဲသောအကျင့်ဖြစ်ခြင်းအနာရိယောအရိယာတို့အကျင့်မဟုတ်ခြင်းအနတ္ထတန်ဟိတောပိစုံပံတမလုံမဲ့ဖို့အကျိုးမရှိခြင်းဟုတ်ပြီဒီအကျင့်ကိုကျင့်နေလို့ကတော့ရုပ်ကောနံကောတနည်းအားဖြင့်ကိုယ်ဝေါ်စိတ်ကောပင်မန်းတဲ့ပင်မန်းစိရင်တဲ့စိရင်မြင်ပါပဲအိန္ဒိယမှာအခုခေတ်ထိအခုခေတ်အခုချိန်ထိအဲ့ဒီလိုမျိုးတွေအဝိမဝိကိုလုံးတီးနဲ့အဲ့ဒီလိုပုံစံမျိုးမျိုးတွေကျင့်နေတာရှိနေတော့ရှိနေသေးပဲရှင့်အနာရိယောတကယ်အရိယာအစစ်တည်းရဲ့အကျင့်မဟုတ်ဘူးအနတ္ထပဟိတောလက်ရှိပစ္စုပန်မှာလည်းအကျိုးမရှိနောက်တမလွန်ဘဝတွေမှာလည်းအကျိုးမရှိမဖို့ဆိုတာလည်းလုံးဝမရနိုင်ပါဘူးတဲ့ဟုတ်ပြီအဲ့ဒါလေးကိုတည်သွားပြီးတဲ့အခါအမေးဖြေလေးဖတ်ကြည့်မယ်နော်အပေကဲ့သို့သဘောထားသောသူတို့သည်အထကိလမထာနုယောဂအကျင့်ကိုကျင့်ကြံကြပါသည်။လောက၌အမြင်မှားသောဒိဋ္ဌိအချို့တို့ကပြင်မြင်ကြသည်မှာဤကိုယ်ကာယချင်းကိုချမ်းသာအောင်ဝိမြူထားသောကြောင့်တဏှာတိုးပွားရင်နေသည်။မချမ်းသာအောင်နှင်းဆဲနိုင်သမျှနှင်းဆဲခဲ့ပါလေ။တဏှာဖြစ်ပေါ်ခွင့်ကိုမရနိုင်ပေကုန်ခန်းခြင်းသို့ရောက်လေတော့သည်ဤသို့သဘောထားသဖြင့်အထကိလမထာနုယောဂအကျင့်ကိုကျင့်ကြပါသည်တဲ့
အဲ့ဒီတော့ဟဲ့လားဒီအဋ္ဌကိလမထအကျင့်ကိုကျင့်တာဒီသဘောကြောင့်ကျင့်တာတဏှာမတိုးအောင်လို့တဲ့နော်အဲ့လားတဏှာတွေမတိုးအောင်မပွားအောင်လို့ကိုယ့်ကိုယ်ကိုနှိပ်စက်ထားတာတဲ့ကိုယ့်ကိုယ်ကိုညှဉ်းပန်းထားတာနှိပ်စက်ထားတာအဲ့တော့မှတဏှာကကုန်မှာတဏှာကုန်ရင်ယဟန်တာသူကသူတို့ကိုသူတို့ညှဉ်းပန်းနှိပ်စက်နိုင်လေတဏှာကုန်လေတဏှာကုန်မီဆိုလို့ရှိရင်ယဟန်တာဖြစ်ပြီးဆိုပြီးတော့ယူဆပြီးတော့ကျင့်ကြံနေခြင်းပဲဖြစ်ပါလေရှင်โอเคเสียมารู้พยาลองลงแก่ได้62กระบาตรงนั้นแหละไอ้ที่โลอจิမျိုးကိုจิ่งแค่จิบูบาดิเนาะจิ่งแค่จิบูบาดิอลนอลนโชฉะยีอลนอลนคองคองปังปาจิ่งยีเนาะอลนอลนเสสุพวยชื่อยีอลนอลนสิ่งใหญ่เนี่ยอย่าลูตุกินเนี่ยญาติมาหนีเยยีดาหาอจิทุอจิญาติโกจิ่งมีรอကိလေသာကုန်ခံယဟန္တာဖြစ်မယ်လို့ယူဆပြီးတော့မှဆောဆောကဆရာမပြောခဲ့တဲ့နီးတွေအတိုင်းအမျိုးမျိုးကျင့်တာရှိတကူလုံးလဲမျိုးတွေဖုံနေအလိမ့်လိမ့်နဲ့ကျင့်တာနောက်ဆုံးလဲကြာရောတေကနီးလဲကြာရောငရဲနမိတ်တွေထင်ပါလေရောထင်ပါပေါ့အယူမှားအတွေ့မှားနဲ့အလုပ်မှားတွေကိုလုပ်နေတာ哦ဒါပေမဲ့ဖျားလောင်းလေအတိတ်ကဖြည့်ဆည်းခဲ့တဲ့ပါရမီကုသိုလ်ကံဒီလဲပါလာတော့မှားရင်မှားမှန်ချက်ချင်းသိတယ်ဟာငါကမှန်နေဖြစ်ပြီးတော့ကြင့်မိတာတကယ်တမ်းကျတော့အမှားချင်းဖြစ်နေပြီးတော့အခုဆိုရင်ငရဲနမိတ်တွေတော့မှထင်လာပြီဆိုတော့ဒါဟာမှားရင်းနဲ့အကျင့်ကြောင့်အပင်ကိုရောက်လာတော့မှာပဲဆိုပြီးတော့ချက်ချင်းပဲပြောင်းပြီးတော့မှအဲ့ဒီအကျင့်ကိုစွန့်ပြီးတော့အကျင့်မှန်ကိုပြန်ပြီးတော့မှယူတယ်တဲ့တေကန်ကြီးအချိန်ကာလရောက်နေတာတော့မှနော်အတိတ်ကလုပ်ခဲ့တဲ့ပါရမီကုသိုလ်ကံဒီဆိုတာအကျိုးမဲ့ချင်းဒီအ၎င်းမဖြစ်ဘူးเนาะဓမ္မမိတ်ဆွေများပြန်ပြီးတော့အားကိုးရတယ်အခုဒီလိုမျိုးတွေလည်းသိလာတော့ချက်ချင်းပဲပြန်ပြောင်းပြီးတော့မှအယူမှန်တမာဒိဋ္ဌိနဲ့အတူအကျင့်မြတ်တွေကိုပြန်ပြီးတော့မှကျင့်သုံးပြီးတော့မှနေထိုင်လိုက်တာငရဲကနေလွတ်ပြီးတော့စွတ်တိပြီးတဲ့အခါမှာသူဂတိပုံကိုပြန်ပြီးတော့ရောက်သွားပါတော့တယ်တဲ့ဟုတ်ကဲ့ဒါလေးကိုပြန်ပြတာဒါဆိုရင်စကရင်ရှယ်ပေးတော့မယ်နောက်သင်ခန်းစာကိုကြည့်မယ်เนาะအကျင့်နှစ်ခုကိုရှင်တွဲပြီးတော့ပြထားပါတယ်ခေါင်းစဉ်လေးတွေ highlight တာထားနော်ကာမတုခံလိကာညုယောဂအကျင့်အဋ္ဌကိလမထညုယောဂအကျင့်ကာမတုခံလိကာညုယောဂအကျင့်ဆိုဒီမှာပြညော့လုံးညော့လုံးသောလက်ဝဲစုံအကျင့်ရှင်ပြီးတော့မှဖတ်မယ်အထကိနာမထာနုယောဂအကျင့်ဆိုဒီမှာပြင်းထန်လွန်တင်းလွန်သောလက်ရာစုံအကျင့်နှစ်ခန္ဓာကိုယ်အလိုလိုက်သောလမ်းစဉ်နှစ်ခန္ဓာကိုယ်နှိပ်စက်သောလမ်းစဉ်သုံးတဏှာတတတဒိဋ္ဌိဥစီခြင်းသုံးဒေါသဥစေတဒိဋ္ဌိဥစီခြင်းသူတို့နှစ်ခုကတော့လာလောင်းကိုဆန့်ကျင်နေတာပါပဲ။လာလောင်းဆန့်ကျင်နေပေမဲ့တခုမှလည်းမကောင်းဘူးเนาะ။ဟုတ်ပြီ။အောက်မှဆက်ဖတ်မယ်။ထပ်ပလန်းစဉ်နှစ်ပါးသည်နစ်မြုပ်မျောပါစေသောသူတော်ကောင်းတို့ဆက်ဆုပ်သောလန်းစဉ်ဖြစ်ခြင်း။မစ္စည်းမပရိပရာလန်းစဉ်မဲခင်ရှင်ပါဤဆန့်ကျင်ပဲဖြစ်ခြင်း။သစ္စာတိကြောင်းတန်တရာလွတ်ကြောင်းမဟုတ်ခြင်းတို့ကြောင့်မမှီဝဲအပ်ပြီ။နိမ့်မြုပ်မျောပါစေသောဆိုတာကတော့တန်တရာမျောပါစေသောဆိုတာကတော့တန်တရာတောက်လျှောက်လည်နေအောင်မဲ့လမ်းစဉ်ပေါ့နော်ဓမ္မမင်းစင်များတန်တရာမှာတောက်လျှောက်လည်နေမဲ့အပယ်လေးပုံကိုရောက်တာများမည်တကယ်သူတော်ကောင်းအစ်စ်အမှန်နေဆက်ဆုပ်တဲ့လမ်းစဉ်လို့ပြောခြင်းပဲဖြစ်ပါလေရပြီနောက်တစ်မျက်နှာသွားမယ်ရှင်ခဏလေးပြန်ကြည့်မယ်ဆောစောဥစ္စာကိုအဲ့ဒီမှာဆရာမနည်းနည်းလေးပြောမယ်နော်နံပါတ်3ကိုကြည့်မယ်နံပါတ်3တဏ္ဏဘာမင်းဆရာမနည်းနည်းသိခံပြီးနော်ချောင်းကစိုးကျင်လာရ
နံပါတ်3ကိုကြည့်မယ်။တဏ္ဍာတတ္တဒိဋ္ဌိဥစည်းခြင်းတဏ္ဍာဆိုတာကတော့လူချင်းတက်မဲ့ကန့်ညိတဲ့လောဘကိုပြောတာ။တတ္တဒိဋ္ဌိတတ္တဒိဋ္ဌိဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်သူအယူမှားပုံကဒီလိုမျိုးပါ။အတက်ကောင်၊လက်ပြကောင်၊ဝိညာဉ်ကောင်တွေရှိတယ်။လူတွေတည်သွားပြီမလား။ရုပ်ခန္ဓာကြီးတာတည်သွားတာ။အတက်ကဝိညာဉ်ကောင်လေးပြကောင်လေးရထွက်ပြီးတော့နောက်ဘဝနောက်ခန္ဓာကိုယ်ထဲမှာဝင်အဲ့ဒီလိုနဲ့ပဲနောက်ဘဝနောက်ခန္ဓာကိုယ်မှာတခါတည်ပြန်ပြီးလူကောင်ကြီးရပဲရုပ်ကြီးရပဲတည်သွားတာအတက်ကဝိညာဉ်ကောင်လေးပြကောင်လေးရမတည်ဘဲနဲ့ထွက်ပြီးတော့နောက်ခန္ဓာကိုယ်ထဲမှာဝင်ပြန်ပြီးအဲ့ဒီလိုနဲ့ပဲအတက်ကောင်လေးပြကောင်ဝိညာဉ်ကောင်လေးရအမြဲတမ်းတည်တတ်နေတယ်ဘယ်တော့မှမတည်မပြောက်မပြတ်တော့ဘူးလို့ယူဆနေတာအဲ့ဒါပါလေတတတဒိဋ္ဌိဟုတ်ပြီနော်ဟဲ့လားနောက်ပြီးတော့တတ္တဝါတွေနေတဲ့ဒီတတ္တလောကကြီးရာလေမြဲတယ်ခိုင်တယ်တည်တတ်တယ်လို့ယူဆနေတာအဲ့ဒါပါလေတတတဒိဋ္ဌိနော်အဲ့ဒါကိုပြောပြတာအော်နောက်တစ်ခုဒီနံပါတ်3ညာဘက်ချမ်းမှာတော့ပါလဲဆိုရင်ကိုယ်ဆောက်ကလေးတွေကိုကြည့်လိုက်တော့နော်ဒေါတာအုတ်စေတာဒိဋ္ဌိဥစီခြင်းလို့ရေးထားတယ်မလားအဲ့ဒါလေးကိုဆရာမပြောပြမလို့အခုဆရာမနှုတ်ကတော့ပြောတော့ပြောတယ်ဓမ္မမိတ်ဆွေတို့တော့ကြာမေ့သွားအောင်မေ့လိုက်ရင်းရင်လေးရေးပါလားတဏ္ဍတတ္တဒိဋ္ဌိဥစီခြင်းလေးဆာမျက်နှာ73ကနံပါတ်3ကိုပြောနေတယ်နော်ဇေယောကွက်ကလေးဇေယောကွက်ကလေးတွေကဒီဘက်ပေဘက်ချမ်းကပေါ့နော်ဇေယောကွက်ကိုပြောနေတယ်တတ္တဒိဋ္ဌိရဲ့အောက်မှာတိတိလေးတွေရိုက်လိုက်ရေးပါအတ္တအသက်လက်ပြရှိလို့ရေးပါတတ္တဒိဋ္ဌိဆိုတာအတကောင်အသက်ကောင်လက်ပြကောင်ရှိတယ်လို့ယူဆတာเนาะအဲ့ဒါကိုဘာလို့ခေါ်လဲတတတဒိဋ္ဌိနောက်တစ်ခုရေးမယ်သူရဲ့အောက်မှာတိတိလေးပဲရေးเนาะတတလောကမြေတတလောကမြေဆိုတာဆ iam မတို့နေထိုင်တဲ့တတ္တဝါတွေနေထိုင်တဲ့ဒီလောကကြီးဟာဘယ်တော့မှမပြည့်စည်တော့ဘူးအမြဲတည်တတ်နေမယ်လို့ယူဆတာအဲ့ဒါဟုတ်ရဲ့လားရှင်မဟုတ်ပါဘူးပြည့်စည်မှာပါเนาะမီးရေလေးတစ်ခုခုဖြည့်ဆည်းပြီးတော့မှအလုံးဝကိုဖြည့်ဆည်းသွားအောင်မှအခုလည်းဖြည့်ဆည်းနေတာပဲတမျိုးပြီးတမျိုးဒါပြီးသွားပြီးအထကိနာမထာနုယောဂအကျင့်ရဲ့အောက်မှာနံပါတ်3ဒေါသဥစေတာဒိဋ္ဌိဥစီခြင်းလို့ရေးထားတဲ့နေရာမှာဥစေတာဒိဋ္ဌိရဲ့အောက်မှာတိတိလေးရေးပြပါဆရာမပြောမယ်နော်တိတိလေးရေးပါဘာရေးမလဲဆိုရင်တေပြီးပြက်တေပြီးပြက်နောက်ပုတ်ကလေးချမယ်လူနတ်ယမဖြစ်ပြီးတေပြက်လူနတ်ယမဖြစ်ပြီးတေပြက်အဲ့ဒါလေးရေးပါအဲ့ဒါဘာပြောရလဲဆိုတော့ဩစေတာဒိဋ္ဌိတေပြီးပြတ်ဆိုတာကတချို့သောသူတွေကအခုဆံမပဲဖြစ်စေဓမ္မမိတ်ဆွေပဲဖြစ်စေတေသွားပြီးရင်ပြတ်သွားပြီနောက်ထပ်ယုံနံခန္ဓာအစ်စ်မလာတော့ဘူးဒီဘဝကနောက်ဆုံးပြီအဲ့လိုယူဆတာအဲ့ဒါတေပြီးပြတ်တချို့ကြတော့အဲ့လိုမဟုတ်ဘူးမဟုတ်ဘူးလူဘဝကတေလို့ပြတ်သွားပြီမဲ့နတ်ဘဝနတ်ခန္ဓာကြံသေးတယ်နတ်ဘဝနတ်ခန္ဓာမှာတေပြီးတော့မှပြတ်မှာမဟုတ်ဘူး။နှစ်ပြီမှလည်း6ခက်ရှိတာမဟုတ်တစ်ထပ်ပြီးတစ်ထပ်တက်အောင်မယ်။တက်ပြီးတော့မှအဲ့ဒီမှာတည်ပြီးတော့မှပြင့်ပါ။မဟုတ်သေးဘူး။နှစ်ရဲ့ပုံမှာမြမပုံ16ပုံတောင်ရှိသေးတယ်။တစ်ပုံပြီးတစ်ပုံမှဖြစ်ပြီးတော့မှအဲ့ဒီမှာပြင့်ပါ။နောက်ဆုံးသူတို့ရဲ့ယူကဘယ်လိုယူလဲဆိုရင်အပေါ်ဆုံးပုံ32ပုံနဲ့ကအပေါ်ဆုံးပုံဖြစ်တယ်။နေဝတိညာနာတိညာယရဏပြင့်ပါအဲ့ဒီမြမကြီးဖြစ်ပြီးတော့မှတေပြီးတော့မှပြတ်မယ်လို့ယူတာเนาะအဲ့ဒီလိုမျိုးတွေယူတာပေါ့အဲ့ဒါကဩစေတာဒိဋ္ဌိဩစေတာဒိဋ္ဌိဒေါသဒေါသတော့အားလုံးသိတယ်ဖြစ်လဲဖြစ်ဖို့ကြတယ်ခက်တန်နေကြမ်းတန်းနေเนาะမာကြောတယ်စိတ်ဆိုးတယ်အာဃာတထားတယ်ရန်ညှိုးဖွယ်တယ်ဟောဒေါသကတော့အများကြီးပဲပေါ့ကဲဟုတ်ပြီဒါလေးတွေသိပါပြီเนาะဆိုရင်ဆာမျက်နှာဆက်လေးဆက်လေးကြည့်တော့မယ်။ဆာမျက်နှာဆက်လေးမီဆီမပရိပရာလမ်းစဉ်ဟိုက်လိုက်လေးတားလိုက်မယ်။လ
ไล่นายามเลนเซนดีนัมเบอร์ต้นเลนเซนมาเช่นมิซิมาอเลบะโฮจ้าโตเป็นมาลายโตปฏิปทาเจนเซนเลนเซนชาวเลนเจนมุสีโตเตียเมกิเชปาโอเคมิซิมาสุราอเลบะโฮจ้าดาวะโฮเป็นเอซงยาเป็นเอซงเลเวเป็นเอซงเลยาเป็นเอซงมาลายดาวะปฏิปทาสุราการอเจนเซน แล้วสิ่งนั้นเราดีเจนเซนได้ชอบแล้วน่าพอใจตู้มาอุซินีเนี่ยเดียกันเราไม่เคยเชื่อใจเหรอเฮ้ยเขาไล่ด่าเขาเนี่ยเดียอุซินีนะเนาะเอามาเสพไหมอเลบะโฮจ้าโตเลเวโซเลียโซมาตุยเพโตเอจิจริงจังพี่เอาสิอพยพกินอยู่ที่ซาติเจ้าตันเดียมาทำยาวจังเพโตอเลอเลเจนเซนเดบัง ดีแล้วสิ่งดีที่จะว่าเลยพี่เอาเสียมาเลยอพยพหูเย่เลยแต่ทรงตะคุ่มไม่ใช่เอ็มตันเกินลาบาร์เลยถ้าอพยพที่ติดติดใจต่อที่สาลีว่าที่ยากุเลยที่เสียนายเนี่ยเสียมาดูว่ามีเสียรถตั้งที่ยากันนี่จะเกิดทุ่มยาวเช่นเนี่ยล้มยาวเช่นเนี่ยส่วนใหญ่คุ้นแต่น้องเมย์อะไรอะไรแล้วสิจริงๆก็ชาวแลนมาหลบใต้ต้นท้าวาร์เลยเอามาเสพไหม แล้วสิ่งต่อมาเรื่องชาวแรงยามีแล้วสิ่งละมิซิมาปฏิปทาแม่กินเชปาดีเอาไปเอาให้ไหลดาไหลปะแล้วสิ่งต่อมาเรื่องชาวแรงยามีแล้วสิ่งละมิซิมาปฏิปทาแม่กินเชปาดีทั้งพี่แม่กินเชปาปารีเลสุราสัจจยาเมเอามาฮัลโหลพัชิโลยาเรตีลาแม่กินต้องปะ ตมาดิแม่กินตมปาปิญญาแม่กินเนปาสุสุปาแม่กินปัญญาปาเลยเชปาโอปิโนตีลาแม่กินตมปาพัชิเมตมาวาสะตมากัมมันตาตมาอาสีวะตมาดิแม่กินตมปาตมาวายมะตมาตันติตมาตมาดิปิญญาแม่กินเนปา ตัมมาเตกิตัมมาติงกะปาโตชิปาดีโอเคว่ามีสัญญาชีตัมมาวาสาวสีทุสัยลีบากานิชังเจนาบุตรยอราบาวสีทุสัยลีบาปาริเลสุโลชีอุตาวาดาปิตุนาวาสาพรุตาวาสาตัมพะปลาปะสุสุปังปนปาเลลีบา วสีทุสัยลีบาชิบาเรนิมาลูกเยาว์บาเมตุระบาจูเมพิเศษมุตุระบาจูเมพิเศษตอนเลียมุมาเชียงเจนจีตุนเอาอุกเวพยาเสมีชอบพี่คงได้ด้วยเควสกาเปียวสมุมาเชียงเจนจีโยยินจันตันเซโซน้ำมะขันในดอสกาเปียวสมุมาเชียงเจนจีมิมีตุระบาอาจูเมชีดอสกาดีโกโนมะเทปเปเปเลเปเลเปียวสมุมาเชียงเจนจี วสีทุสัยลีวาโกชาวจีนไล่เปียโซยีเตตัมมาวาสาตัมมาวาสาเยปีนามาติปีนี่ยีทาบะวสีทุเลโลยีเนาะวสีทุเลชาวตัวก็เป็นยีติปีเป็นยีเนาะวสีทุเลชาวเขาปีนั่นแม่นี้ตัมมากัมมันตาตัมมากัมมันตาเยปีนามาซาเยยีเมเนาะ เสียมาเปล่าเลยว่าติดติดยิ้มเองกายาดูต้องเช่ากายาดูต้องเช่าโกกายาเนี่ยจุลนัยเนี่ยดูสิยายต้องบ้ากันนี่เช่านะกายาดูต้องเช่านั่นมาต้องตมาอาศิวะตมาอาศิวะเยปีน่าเสียเลยยิ้มเสียเอามาเลยยิ้มเนาะ ปาบลูยิมเลยสวยแต่ไม่ดูเช้าแต่ไม่วันเช้าก็เปล่าละตัวบางยี่ละแต่ไม่ดูเช้าแต่ไม่วันเช้าดีดูสิยังเนี่ยมันไม่บุแต่ไม่วันเช้าสิ่งเจริญท้าวเปล่าละเขาปีเนาะแต่มาดีแม่กินตรงปลาน้ำปลาเละแต่มาวายมะปีน่ามาติดติดเลยยี่โลยาเลยเนาะ กู้โจซากู้โจซาก้าวมือดีกู้ตัวดีกู้โจซาละตัมมาวายมะ
နံပါတ်5တမတတိဘေးနားမှာတည်တည်လေးရေးပါကုမမေကုမမေကုတို့မမေဟုတ်ပြီနော်တမတမတိရဲ့ဘေးနားမှာတည်တည်လေးရေးပါကုတီကြည်ကုတီကြည်ကုတို့ပေါ်မှာပဲစိတ်ကတည်ထားတာနော်ကုတီချင်းဟုတ်ပြီဒီပါပြီဒီဘက်မှာပညာမဲ့ခင်နှစ်ပါးဖြစ်ရမှာသုံးပါးလို့ရေးထားတယ်အဲ့ဒါလေးပြင်လိုက်နော်အခုစောင့်ဦးမှာပညာမဲ့ခင်သုံးပါးလို့ဖြစ်နေတဲ့ခေါင်းစဉ်ဟာနှစ်ပါးလို့ပြင်လိုက်ပါရှင်ပညာမဲ့ခင်နှစ်ပါးခုတမာဒိဋ္ဌိတမဒိဋ္ဌိရဲ့ဘေးနားမှာတတိလေးရေးပါမန်မန်အယူမန်အယူမန်တော့အယူကိုပြောတာမန်အယူရှင်းတမသင်္ကပ္ပရဲ့ဘေးနားမှာတတိလေးရေးပါမန်ကျန်စီမန်ကျန်စီမှန်တာတွေကိုကျန်တာတွေးတာပါပြီဒါဆိုရင်ဒါလေးတွေရေးပြီးသားပြီရေးပြီးသားပြီဆိုတော့ကျွန်မဒါလေးနဲ့ပတ်သက်ပြီးတော့ရှင်းပြပြီးမယ်နော်တင်းတမဝါစာရှင်းပြီးသားပြီနေတမကမန္တတမကမန္တကတော့ကာယတုစီဟိုက်၃ပါးကနေရှောင်ကျင်တာပါကာယတုစီဟိုက်၃ပါးပါဏာတိပါတာအာဒိဏဒါနာကာမေတုမိစ္ဆာစာရာလို့ခေါ်တဲ့ကာယတုစီဟိုက်၃ပါးကနေရှောင်တာပါရှင်သူတက်ကိုညှဉ်းပန်းနှိပ်စက်တက်ပြက်ခြင်းသူဥစ္စာကိုခိုးခွဲတိုက်ခိုက်လင်ညာယူခြင်းသူအိမ်ယာကိုပြမာခြင်းကာမဂုဏ်လုံး၌မှားမှားယွင်းယွင်းကျင်ခြင်းအဲ့ဒီ၃ခုရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မှရှောင်ကျင်တာနော်တမကမန္တ3တမအာဇီဝဆံမမလည်းတမွေးဝမ်းကြောင်းရှိတယ်ဓမ္မမိတ်ဆွေတို့ကိုစီကိုစီတမွေးဝမ်းကြောင်းလုပ်တည်ရှိတယ်အဲ့ဒီအတမွေးဝမ်းကြောင်းလုပ်သည်ကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးစုစုပေါင်းဒုစရိုက်9ပါးညှိစွန်းခြင်းမဖြစ်စေရဘူးအဲ့ဒီဒုစရိုက်9ပါးကနေလွတ်ကင်းပြီးတော့မှအတမွေးဝမ်းကြောင်းပြုနိုင်နေဆိုရင်တမအာဇီဝတနည်းအားဖြင့်အရင်တုန်းကမိမိရဲ့အတ္တမဝန်းချောင်းတည်းမစင်ကြဲခဲ့ဘူးအဲဆရာမပြောတယ်ကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးတပါးပါညှိစွန်းခြင်းညှိစွန်းနေမယ်အခုတည်တဲ့အချိန်ကနေစပြီးမလုတော့ဘူးရှောင်လိုက်ပြီဒါဆိုရင်ဗာလဲတမအာဇီဝဟုတ်ပြီဒါဆိုရင်အဲ့တော့အဲ့ဒီသူဒီတိလာတွေမြဲသွားပြီပေါ့ကောင်းနဲ့လမ်းစဉ်ကိုရှောက်လန်းနေပြီပေါ့သီလမဲ့ခင်၃ပါးရသွားပြီနောက်ဆက်ပြောမယ်တမာတိမဲ့ခင်၃ပါးကုသိုလ်အလုပ်ကောင်းတဲ့အလုပ်ပရာဟိတလုပ်အတ္တဟိတလုပ်ကောင်းတဲ့ကိစ္စမှန်သမျှမှာမိမိသူတစ်ပါးကြိုးရှိမဲ့ကိစ္စမှန်သမျှမှာကြိုးကြိုးစားစားဟဲ့လားလောကိုင်းပြောဆိုနေထိုင်ရင်တမာဝါယမငါတမာတတိဖျားတရားကုသိုလ်ဆံရာတို့ကိုမမေ့ဘူးဖျားရှိခိုးကိုမမေ့ဘူးတရားတွေကိုအာယုံပြုဖို့တရားနာဖို့တရားစာသင်ဖို့မမေ့ဘူးနောက်တစ်ခါကြားလို့ရှိရင်အလှအတန်းလုပ်ဖို့မမေ့ဘူးဘုဘုတရင်သီလာစောက်ဖို့မမေ့ဘူးမကောင်းတာတွေကိုမလုပ်ဖြစ်အောင်လဲတတိနဲ့ထိမိတော့နေတယ်တမာတတိကျောင်းတမာတိသစ္စာပြောတဲ့ကောင်းတဲ့ကိစ္စကောင်းတဲ့အလုပ်ကောင်းတဲ့အပြုမူကောင်းတဲ့အနေထိုင်ကောင်းတဲ့နေနဲ့ပတ်သက်ပြီးအမြဲတမ်းစူးစိုက်ထားတယ်တည်ကြည်ထားတယ်အဲ့ဒီပုံမှာပဲအဲ့ဒီလမ်းကြောင်းပုံမှာပဲရှောက်လန်းပြီးတော့မှနေထိုင်တယ်တမာတိနောက်ပညာမဲ့ခင်နှစ်ပါးရောက်သွားပြီခုနေတမာဒိဋ္ဌိအယူအမြင်လေးမှန်တယ်အယူအမြင်လေးမမှားဘူးနော်မှန်ကန်တဲ့အသိဉာဏ်ပညာအတွေးအခေါ်နိုင်ချင်စင်စားဝေဖန်မှုတွေပြည့်စုံအောင်စူးစမ်းပြီးတော့နေထိုင်နေ
ตัมมาดิฏฐิชินตัมมาติงกัปปะเนาะก้าวนาดีโวเวตุยเดก้าวนาดีโวเวเจนสีเดเนาะก้าวเนี่ยตุยเจนนี่เส้นทางหมู่ดิสไตกุหมู่ดิเวสีเดตัมมาติงกัปปะโอปีเอริสุสุปังแม่เกณฑ์ปัญญาปาเลสิบปาตีละแม่เกณฑ์ตองปาตมาดีแม่เกณฑ์ตองปาปัญญาแม่เกณฑ์เนปาอารมณ์ปังเนาะสิบปา อคูเปียวเลยแลนเซนโกดาชอกแลนมาแลเวซุนแลเมจาเลยาซุนแลเมจาตีจาผ่องเซนเนอะเลอะละดีแลนเซนตันชอกลันยีอริยามะโพเลยามเมตุกะติปงเนโกเลยามเมออปีเนาะเนปันโกเลกูไนเมยาบีอเมเนผีเนผับปาเมเมอเลพะโหแลนเซนผิดตอแมกินชิปาดูโก အပေကုံဘုတ္တိုလ်ဖြစ်ရှင်တော်ဖျားမိဉ္ဇာချီးမွမ်းတော်မူသည်ထိုကုံဘုတ္တိုလ်၏အတိတ်ပေကိုဖော်ပြပါအလေဘဟောလန်းစဉ်ဖြစ်သောမဂ်ကင်18ပါးတို့ကိုသက္ခုကရဏီညာနာကရဏီစသောကုံဘုတ္တိုလ်ကြီးချီးမွမ်းတော်မူသည်ချီးမွမ်းတဲ့ကုံဘုတ္တိုလ်ပြောတာနော်ထိုကုံဘုတ္တိုလ်၏အတိတ်ပေမှာမဂ်ကင်18ပါးသည် ဉာဏ်မျက်စိပွင့်လင်းစေတတ်သောကြောင့်သက္ခုကရဏီခေါ်ပါ၏သက္ခုကရဏီဟလိုက်တာမေအထူးထူးပြားပြားသိခြင်းကိုပြုတတ်သောကြောင့်ညာနာကရဏီခေါ်ပါသည်ကိလေသာမီးကိုငြိမ်းစေတတ်သောကြောင့်ဥပတမဟုခေါ်ပါသည်အထူးသိမြင်စေတတ်သောကြောင့်အပိညာဟုခေါ်ပါသည်တစ္ဆာလေးပါးသိမြင်စေတတ်သောကြောင့်တမ္ဘောဓာဟုခေါ်ပါသည် ဒုက္ခကတိန်ချုပ်ငြိမ်းလျက်တန္တရာဝတ်သတ္တိစေနိုင်သောကြောင့်နိဗ္ဗာန်ဟုခေါ်ပါသည်အလေဘဟုကျင့်လန်းဖြစ်သောကြောင့်မေစီမပတိပတာဟုခေါ်ပါသည်ဒါမေစီများရှင်အခုဟိုက်လိုက်လေးတွေတားလိုက်ပြီနော်ဒီအလေဘဟုလန်းစဉ်ကိုအဲ့လားကြည့်မယ်အားထုတ်မေးဆိုလို့ရှိရင်ဒီလိုဒီလိုအကျိုးတွေရတဲ့ အခုရတဲ့အကျိုးတွေကိုပြထားတာကြည့်ပါဦးဘလောက်ဝန်းတာစရာကောင်းလဲနော်ဒီလန်းစဉ်တိုင်းတာဖြစ်မယ်ဆိုရင်ဉာဏ်မျက်စိတွေလည်းပွင့်လင်းလာမယ်ဉာဏ်ဆိုတာထူးထူးပြားပြားသိတာလေသိတဲ့သိထိုက်တဲ့တရားတွေသိတဲ့သိထိုက်တဲ့အကြောင်းအရာတွေအဲ့ဒါတွေကိုသိလာတာအဲ့ဒီဉာဏ်မျက်စိတွေပွင့်စေတတ်သောကြောင့်စက္ခုကရဏီဟုတ်ပြီသိတဲ့နေရာမှာတစ်ခုနှစ်ခုပဲသိတာမဟုတ်ဘူးအများကြီးသိလာနိုင်တယ် โอ้အရင်တော့ကတခါမှမတိဘူးတဲ့အကြောင်းအရာတွေเนาะဟလာထူးဆန်းတာတွေအများကြီးသိလာနိုင်တဲ့အတွက်ကြောင့်ညာနာကရဏီဒါအပြင်ဆင်မတို့တပါမိတ်ဆွေတို့မှာဟိုးတန္တရာစင်တွေကပါလာတဲ့ပြီးလေတာအတဝေါ်တွေကိုရောအောင်နေအောင်ပါအောင်လဲလုံနိုင်နေနောက်ပြီးတော့အပြင်းငိမ်းအောင်လဲလုံနိုင်နေဒါကြောင့်မို့လို့ဥပတမယာနောက်ကြရင်ဆိုရမယ်လေ တစ္ဆာလေးပါးတရားတွေကိုအထူးသိမြင်စေနိုင်တဲ့အတွက်ကြောင့်အပိညာအပိညာယပြီးရင်ဆိုရမယ်တစ္ဆာလေးပါးသိမြင်စတဲ့တတ်သောကြောင့်တန်ဘောဓဟုတ်ပြီအထူးသိမြင်ပေါ့နော်အထူးသိမြင်ဆိုတာကတော့ဒီလောကမှာသိစရာတွေကလည်းများလွန်းလှပါတယ်အဲ့တော့ဒီသိစရာတွေကိုသိတဲ့နေရာမှာရိုးရိုးအသိနဲ့မဟုတ်ဘူးအသိဒူးနဲ့သိပါပေါ့နော်အဲ့ဒါကိုအပိညာ အပိညာအပိညာဉ်ကိုပြောတာအပိညာအထူးထူးပြားပြားသိခြင်းနိုင်အစိုးရခြင်းတဘောထူးထူးခြားခြားသိရတယ်ဥပမာဒိဗ္ဗစက္ခုဉဏ်နဲ့မျက်စိကဲ့သို့မြင်နိုင်တာအခုဆရာမလေးမြင်တယ်ဓမ္မမိတ်ဆွေတို့လည်းမြင်တယ်ဆရာမတို့အမြင်ကကန့်သက်ချက်ရှိတယ်အယံဝေးရင်မမြင်တော့ဒါပေမဲ့ဒိဗ္ဗစက္ခုလို့ခေါ်တဲ့မျက်စိကိုမျက်စိအမြင်ရသွားပြီဆိုရင်တော့ဘလောက်ဝေးဝေးအရှင်းမတောင်းနေနိုင်ရန်နေပိတ်ကဖုံးနေ
ဟုတ်ကဲ့ပါအခုဆိုရင်ဆ ्याम မတို့တွေကြားကြတယ်နားမလေးကြပါဘူးဒါပေမဲ့ဆ ्याम မတို့မှလည်းဆ ्याम မတို့ကြားနိုင်တဲ့အတိုင်းတာပဲရှိတယ်အရန်ဝေးတဲ့နေရာကိုနဲ့လုံးဝမပတ်သက်တော့တဲ့နေရာတွေကနေအတန်ကြီးဘယ်လိုလုပ်ကြားနိုင်ပါမလဲအဲဒိဋ္ဌတော်တာလို့ခေါ်တဲ့အဘိညာဉ်လဲရသွားရောနှစ်နာလို့ပဲဘလောဝေးဝေးအဲ့ဒါနတ်ပြည်မာနေပြီလူပြည်ရအတန်လည်းရပြည်ရအတန်လည်းကြားနိုင်တယ်လို
ดูเรื่องอะไรที่ขัดแต่แต่อาการมันลองเต้นเต้นเลยปุ๊บจุ๊บปุ๊บจุ๊บจุ๊บเนี่ยเพียงนี้เลยแต่กองลงจานไหนเนี่ยพออะไรเอาเดียวละทุ่มที่มีแต่ตัวเจ้าเป็นยาเทศาลีบาโกที่มีแต่ตัวเจ้าตั้งบ่ได้เทศาลีบาที่เต็มดุขันเทศาธรรมุริยาเทศานิยราเทศาเมฆาเทศาเอราดีโกเลยที่มีในสิ่งไหนเนี่ยส่วนสิ่งใดบ่ตั้งบ่ได้ดุขันขันเต็มชงยิ่งเลยเย่ตันตระวะสัตติเสนัยโตจังนิพพานนะเสียมารุตบามิสุรุเยปัจฉะเลมาวายันนี่เดเนาะตันตระตะช่องจုံด้วยเกเรดุขะตันตระเป็นเลจี้เดกะนี่อภิลุ่มหยอดเสนัยนี่อ๋อนิพพานนะเอราดิอเลบโหจิ่นลั้นผิดแต่ด้วยจังตะนิยาภิมิสิมาปริปราเฮ้แม่เกณฑ์10ปามิสิมาปริปราลั้นสิเยกုံบုတ်เตยาเลยอายะเสียยีเนาะအာရစရာကြီးကြင့်ချင်စရာကြီးတကယ်ကိုကောင်းတဲ့တရားတွေဖြစ်ပါတယ်။နောက်တရားဥဒ္ဓမစကြာဆိုတာကနာပြီးတဲ့သူတွေအားလုံးအရိယာမက်ဖို့တွေရတာမဟုတ်လို့ဓမ္မမင်းရှင်များနာယုံနာရမဲ့တရားတသက်မဟုတ်ပါဘူး။နာပြီးရင်နာထားတဲ့အတိုင်းလက်တွေ့လိုက်နာကျင့်သုံးရမယ်တရားဖြစ်ပါတယ်။နာရင်းနဲ့ကျင့်သားတဲ့ပင်စဝဲကီနောက်ပြီးတော့လက်ပြမာတွေအားလုံးကျွတ်တန်းတွေဝင်သွားကြတာဒီနာယုံတက်တက်မဟုတ်ဘူးနာရင်းနဲ့လည်းပါလို့တာနေကြင်ကြံအားထုတ်ခဲ့ကြလို့ဖြစ်ပါတယ်ရှင့်ကဲဒီထိရသွားပြီအဲတော့ဆင်မတို့မြတ်စွာဘုရားရှင်ဟောခဲ့တဲ့တစ္ဆာတော့လမ်းစဉ်၃ပါးပြီးသွားပါပြီလမ်းစဉ်၃ပါးကိုဟောပြီးတဲ့ဘုရားရှင်ဒီဆက်လက်ဟောတာကတော့တစ္ဆာ၄ပါးဖြစ်ပါတယ်ဆင်မလေချောင်းခဏခဏရားလို့နည်းနည်းလေး5မိနစ်လောက်နားမေး5မိနစ်လောက်နားမေးဆိုတော့ဒီ5မိနစ်တော့တွင်မှာဓမ္မမိတ်ဆွေတို့စာဆုံးထားပေးဖို့ဖြစ်ပါတယ်မတ်သွေးဝါဝါဦးမိုက်လေးဖွင့်ပေးပါနော်စောင်းအောင်ရှိပါလားရှင်ဟုတ်ပြီ။တောင်းရှိတယ်ဆိုရင်ဇာမျက်နှာ15ကတစ္ဆာ၄ပါ။ဟုတ်ပြီနော်။ဇာမျက်နှာ15ကတစ္ဆာ၄ပါ။15ကနေပြီးတော့မှသက်ခွန်အထိပူဇော်ပေးပါ။ခဏလေးနော်။နောက်ထပ်တစ်ယောက်ပြောထားပါမယ်။မမကျူမမကျူစာအုပ်ရှိတယ်နော်ဒေါ်တီကျူစိဟုတ်ကဲ့အဲ့တော့မမကျူကကြတော့ဆမျက်နာ18ဆမျက်နာ18ကနေသက်ကိုအထိပူဇော်ထားပြီးပါပူဇော်တဲ့အချိန်ကျရင်မိုက်လေးတွေဖွင့်ပြီးပူဇော်ပေးပါနော်ဟုတ်ကဲ့ยาโอเคนี่ก็มาจ้ะจ้าไว้โอเคแล้วเตียวมัมมุนยีมัมมุนยีสาวชื่อป่ะล่ะอ๋อไม่ชื่อดิยินแล้วเตียวจ่อบ่มีแล้วกูอ้อมจ่อไคกวางจ่อไคสาวชื่อป่ะล่ะชื่อป่ะเลยจ้ะมาชื่อเลยส่วนยินกวางจ่อไคก็สามเณรนะ20ကနေပြီးတော့မှ21ဖြင့်စာမျက်နှာ20နဲ့21ကိုပြန်စောပေးပါ။ဟာလာတောင်းလိုက်ညတောင်းလိုက်။ရပြီနော်။ Okay အဲ့တော့စစ်စစ်ပေါင်း3ဦးဖြစ်ပါလေ။အစင်လိုက်လေးတွေမနှီးမမြန်ပေါ့နော်။နားထောင်လို့ကောင်းအောင်ပြန်စောသွားပေးကြပါရှင်။ကျေးဇူးတင်ပါတယ်ဆက်မခဏလောက်နားပါမယ်။တစ္ဆာလေးပါဒုက္ခသစ္စာ၁ဒုက္ခသစ္စာ၂ဓမ္မုရိယသစ္စာ၃និရောဓသစ္စာ၄မဂ္ဂသစ္စာဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားကိုစိတ်89ပါးလောဘခြင်းစေတသိက်52ပါးယုံ28ပါးချက်သားယဟန်တို့ဒုက္ခဆင်းရဲခြင်းဟုဆိုအပ်သောမဖောက်မပြန်းမှန်ကန်သောအရိယသစ္စာတရားဖြစ်သောဒုက္ခသစ္စာသည်ရှိ၏ထိုဒုက္ခဆင်းရဲခြင်းမူတို့မှာကာကြီးအဖန်ဖန်ပရိသနေနေရခြင်းသာသည်ခါခွေအဖန်ဖန်အိုရာခြင်းစရာကငယ်အဖန်ဖန်နာရခြင်းပြာသည်
Kaji, Pamban, Tia, Tim, Marina. Nga, Machin, Manita, Dodu, Nip, Bound for Nit, Hayati. Apia, Tampa, Roga. Salon, Chicken, Nit, Dodu, Nip, Pepper, Nit, Hayati. Pia, Wait for Yoga. Sally, Down Da Dine, Lo, She, Dime, Mayati, Aloba. Tojang Uba Dag Uba Danak Uba Dakanda Kandana Naba Doka Sinye Chin Sitadi Me Sati Go Bejang Doka Hu Posoyatani Ki Sati Machila Ye Sinye Machina Mula Sati Shi Tojang Da Sinye Kutanya Chipola Jai Sati go, Doka who poso jabadi. Nick, the moody at this ass, sing it, man. Here go, Loba, sit the day. Chita ye handle, e doka, sing it, chee eat a jump chito. My palm with ye, man gando. Ria this idea, chito. The moody at this ash, e she eat a jay. Diane knitted ludo. Can do it at all. ตนาตติภวะอติอติโกตะพันธิเสตะอิโทโทอายุงโดหน่ายอโลภิตะตังตะเจสาตายานิจินติตมุริยะติสสะตนาภิอิโทตนาโรมากาจิกามะตนาวุฑุกามะรูปายุงตัตตายุงกันนารุงรัตตายุงโพธะบายุงโดโกฉันตาภเว Daya เวทินฤตเมณีตอโลภกิเลสตามตนาคาโกภวตนาภวติเยอิลุณะเจมาฉันตาภวะยะโลภวะโกคิเมตเวตาเตเมณีตอตตตะไดฐิหิฉินตอภวตนากาเงวิภวตนาภวติเมเมเตลีเป็ด အကြောင်းအကျိုးဆက်ဆက်ရှိသောအုပ်စေတာဒိဋ္ဌိနှင့်ရှင်သောဝိဘဝတဏ္ဏသုံးနိရောဓသစ္စာသုတ်ဆင်းရဲချုပ်ခြင်းအမှန်တရားကိုနိဗ္ဗာန်ဖြစ်သားရဟန်တို့ဤဒုက္ခဆင်းရဲချုပ်ခြင်းဖြစ်သောမဖောက်မပြန်းမှန်ကန်သောအရိယသစ္စာတရားဖြစ်သောနိရောဓသစ္စာသည်ရှိ၏ ဒုက္ခဆင်းရဲကြောင့်ဖြစ်သောသမုဒ္ဒတစ္စာတဏှာကိုဆွန့်လွတ်မှုတို့ကျွတ်လွတ်ထွက်မြောက်မညီကပ်မှုဒိဋ္ဌိချုပ်ငြိမ်းမှုတို့သည်နိရောဓတစ္စာနိဗ္ဗာန်ဖြစ်၏။၄မဂ္ဂတစ္စာဆင်းရဲချုပ်ကြောင့်အမှန်တရားကိုသီလမဂ်ခင်၃ပါးဓမ္မာတိမဂ်ခင်၃ပါးပညာမဂ်ခင်၂ပါးချက်သားယဟန်တို့ ဤဒုက္ခဆင်းရဲချုပ်ခြင်းဤအကြောင်းဖြစ်သောမဖောက်မပြန်းမှန်ကန်သောအရိယာသစ္စာတရားဖြစ်သောမဂ္ဂသစ္စာသည်ရှိ၏အရိယာတို့ဤလက်ကံမဂ္ဂသစ္စာဖြစ်သောမြင့်မြတ်သောမဂ္ဂင်၈ပါးအကျဉ်းတို့မှာသီလမဂ္ဂင်၃ပါး၈တမဝါစာမဂ္ဂင်၈တမကမ္မန္တမဂ္ဂင်၃တမအာဇီဝမဂ္ဂင်၃တမဒီမဂ္ဂင်၃ပါး ၄တမဝါယမမေကင်၅တမတတိမေကင်၆တမတမာတိမေကင်ပညာမေကင်၂ပါး၇တမဒိဋ္ဌိမေကင်၈တမသင်္ကပ္ပမေကင်ဖြစ်ပါသည်။ဣသာလီဝါတယုတ်ခွဲအကြောင်းအရာအကျိုးသစ္စာ၁သမုဒိယသစ္စာ၄မေခသစ္စာ အကျိုးသစ္စာဒုက္ခသစ္စာနှင့်နိရောဓသစ္စာလောကီသစ္စာဒုက္ခသစ္စာသမုဒယသစ္စာနောက်ခုတ္တရာသစ္စာနိရောဓသစ္စာမေဃသစ္စာသစ္စာလေးပါးတွင်ဒုတိယသစ္စာလမ်းဖြင့်သွားလျင်ဒုက္ခသစ္စာနှင့်မေဃသစ္စာလမ်းဖြင့်သွားလျင်နိရောဓသစ္စာနှင့်ရောက်မီကြိုက်ရာ၍လမ်းနှစ်သွဲ့ဖြစ်ပါသည်။ရှောင်းလမ်းရမည်မှာမေဃသစ္စာသည် မေကနိဗ္ဗာန်သွားရလမ်းကြောင်းသစ္စာအမှန်မေကသစ္စာနိဗ္ဗာန်သွားရလမ်းကြောင်းအမှန်မေ
အဘေကြောင့်အရိယသစ္စာဟုခေါ်ဆိုရသမီဖြေအရိယပုဂ္ဂိုလ်တို့သာထီရောက်ဖောက်ထွင်းအလင်းသိမြင်နိုင်ခြင်းကြောင့်အရိယသစ္စာဟုခေါ်ဆိုရပါသည်ဉာဏ်တော်12ပါးသစ္စာ4ပါးဉာဏ်တော်3သစ္စာဉာဏ်12ပါးအဦးဆုံးရသောပုဂ္ဂိုလ်ဘုံတော်6တန်းဘုံတော်အနန္တသမုဒ္ဒထောကြာဂေါရမရှင်တော်မြတ်ဖေဟာသစ္စာ၄ပါးဒုက္ခသစ္စာတိဆင်းရဲခြင်းအမှန်တဘောနှစ်သမုဒ္ဒသစ္စာပေဆင်းရဲကြောင်းအမှန်တဘောသုံးနိရောဓသစ္စာစဆင်းရဲငြိမ်းခြင်းအမှန်တဘောမဂ္ဂသစ္စာပွားဆင်းရဲငြိမ်းကြောင်းအမှန်တဘောသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်သုံးပါတိသစ္စာဉာဏ်ဖြစ်ရအမှန်ကိုတည်တော်ညာအမှန်သစ္စာတရားဤအယုတ်တယုတ်တဘောတသက်ကိုတည်တော်ညာနှင့်ကိစ္စညာလောက်ရအမှန်ကိုတည်တော်ညာသစ္စာတရားဤဆံရလုပ်ငန်းကိုတည်တော်ညာသုံးကတညာချုပ်ရအမှန်ကိုတည်တော်ညာသစ္စာတရားဤအလုတ်စခန်းပြင်းမြောက်ပြီဟုတည်တော်ညာမေသစ္စာညာကိစ္စညာကတညာသုံးပါလို့လေအဘေပက္ခုတို့၌အဘေညာမျိုးကိုရထိုက်ကြောင်းပိုင်ခြား၍ပြဆိုပါဖြေအရိယပက္ခုတို့မှာသစ္စာညာကိစ္စညာကတညာဤသုံးပါးတို့ကိုအလုံးစုံရရှိနိုင်ပါသည်တိဟိတ်ပုရုဇဉ်တို့မှာသစ္စာညာကိစ္စညာနှစ်ပါးကိုရထိုက်ပါသည်ကတညာကိုမရနိုင်ပါဒုက္ခသစ္စာ၌ဉာဏ်သုံးပါသစ္စာညာဒုက္ခသစ္စာဖြစ်တော့စိတ်89ပါလောဘခြင်းစိတ်တိတ်57ဟာဇတကယုတ်28ပါလို့ဒီဆင်းရဲခြင်းအမှန်ဟုတ်တည်တော်ညာသစ္စာညာဒုက္ခသစ္စာကိုသင်ရှားစွာသိအောင်ပြုအပ်သည်ဟုတည်တော်ညာကတညာဒုက္ခသစ္စာကိုပိုင်ခြား၍သိခြင်းကိစ္စမြည်ပြီဟုတည်တော်ညာသမုဒယသစ္စာ၌ဉာဏ်သုံးပါသစ္စာညာသမုဒယသစ္စာဖြစ်သောလောဘတဏှာသည်ဆင်းရဲကြောင်းအမှန်ဟုတည်တော်ညာသိစညာသမှုရသစ္စာကိုအကျွမ်းမဲ့ပယ်ထိုက်တယ်ဟုဒီတော့ညာတတညာသမှုရသစ္စာကိုအကျွမ်းမဲ့ပယ်ခြင်းကိစ္စဒီပြီဟုဒီတော့ညာညာရောဓသစ္စာဖြစ်တော့နိုင်ငံဒီဆင်းရဲချုပ်ခြင်းမှာဟုဒီတော့ညာသိစညာနိရောဓသစ္စာကိုကိုယ်တိုင်ဆိုက်ရောက်အောင်ပြုထိုက်တယ်ဟုဒီတော့ညာကတညာနိရောဓသစ္စာကိုကိုယ်တိုင်ဆက်ရောက်ပြီဟုတိရောညာမကသစ္စာ၌ညာသုံးပါသစ္စာညာမကသစ္စာဖြစ်တော်မခင်ရှိပါသည်ဆင်းရဲချုပ်ကြောင်းအမှန်ဟုတိရောညာကိစ္စညာမကသစ္စာကိုပွားများအထုတ်သစ်တည်ဟုတိရောညာကတညာမကသစ္စာကိုပွားခြင်းကိစ္စပြီဟုတိရောညာဒီပါရှင်ဆုလို့ရပါရှင်ဒီကဘုရားဖြစ်ကြောင်းဝေမခံခဲ့ပုံယခုဝေခံပုံစေတယဟန်တို့သစ္စာ၄ပါးမြတ်တရားတို့၌တပါးတပါးနှင့်သစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်အဖြစ်သုံးပါးအပြားရှိသောဉာဏ်တော်သစ္စာ၄ပါးအပေါင်းအဖြစ်12ပါးအပြားရှိသောဉာဏ်တော်ဤဉာဏ်တော်များသည်ငါဘုရားဤတန်တန်၌အခြင်းများလောက်သောကာလပတ်လုံးသင်္ကြန်တန်ရှင်းစွာမဖြစ်ပေါ်လာသည်လောကသုံးပါး၌ဘုရားဖြစ်တော်မူပြီးပူ၍ငါဝန်ခံတော်မူမူဤဉာဏ်တော်များသည်ယခုငါဘုရားဤတန်တန်၌သင်္ကြန်စွာဖြစ်ပေါ်လာသောကြောင့်သာဖြင့်လောကသုံးပါး၌ဘုရားဖြစ်ပြီးပူ၍ငါဝန်ခံတော်မူ၏ငါဘုရားသည်ဘဝအဆုံးသို့ရောက်ပြီးဇပန်ဘဝအသစ်ဖြစ်ရန်အကြောင်းမရှိတော့ပြီးဤကဲ့သို့ရှင်တော်ဘုရားမိတ်ကြားတော်မူပါသည်သစ္စာဝကနာဉာဏ်ဖြင့်သိမြင်ပုံငါအားသစ္စာဝကနာဉာဏ်အမြင်သည်ထင်ရှားဖြစ်ပြီးငါ၏အရဟတ္တပူဉာဏ်ကိုစန့်ကျင်ဘက်တရားတို့သည်မဖြည့်စည်အပ်ဤခန္ဓာကိုယ်သည်အဆုံးစွန်ဖြစ်ခြင်းသည်ငါအားတပံဘဝသစ်၌ဖြစ်ခြင်းမရှိတော့ပြီမြတ်စွာဘုရားဥဒ္ဒံကျူပုံအညာတိဝတ္တဘောကွန်တင်ညောအညာတိဝတ္တဘောကွန်တင်ညောဟုတ်ရန်တို့
chida kondi nyadi, nga phaya yi tisa liba tiya dhoku tili bhi. Chida kondi nyadi, nga phaya yi tisa liba tiya dhoku tili bhi. Ido ugan chuyen dhamu dhoja, shen kondi nya a, inyadi kondi nya kudo ami di phe yi. Prika dhombong tiya umari gadama saja. Anu saithara, အဝဝါရုဖြစ်ပြေဆုံးကုံလုံးသောဓမ္မစကြာကိုဖျားရှင်ကိုရောမြတ်တိုင်ပရိကတ်သုံးပုံဤတရားဟုမာတိကအဖြစ်ဟောတော်မူပါသည်ထို့ကြောင့်ဓမ္မစကြာကိုရွတ်ဆိုခြင်းသည်ပရိကတ်သုံးပုံကိုရွတ်ဆိုခြင်းဓမ္မစကြာကျင့်စဉ်များကိုကာယကံဝစီကံမနောကံမြောက်ကျင့်သုံးခြင်းသည်ပရိကတ်သုံးပုံကိုကျင့်သုံးခြင်းနှင့်ညီမျှသောအကျိုးရှိပါသည်တို့ဖြစ်၍နှစ်စဉ်နှစ်တိုင်းဝါဆိုလာပြီ ธรรมสัจจะคารณีโกจิ้มปะปูโซจิ้มเพตาธนาตมัยဝင်ณีรุณิเมจีเมียมะติมะเต็งโกมะปะเปี่ยวอองชูสายั่วส่องตินดิทัศน์อม้นตินปูโซลุเนวาโซลาซันสะลีเยณีတွင်ติสสาลีพยาตาธนาชูโซปูโซเวโกผุลุ่นနိုင်มาดิโชจองตะเนตะคาတွင်วาโซลาซันสะลีเยอภิณี သစ္စာလေးပြာသာသနာကျူပူဇော်ပွဲဝါဇူလာပြီဆံငါးရဲ့ဥပုံနေဓမ္မစကြာအခါတော်ပူဇော်ပွဲအဖြစ်သတ္တာမေတ္တာပညာပြထန်းလျက်ကျင်းပဆောင်ရွက်သာသနာပြုတော်မူရန်လေးမျက်စွာတိုက်တွန်းနှိုးဆော်အပ်ပါသည်ဟုတ်ကဲ့ဆရာရပါပြီဆရာမကြီးနားနဲ့ရောက်လာပါပြီနော် Okay, Mami Semya, Minglava, Yamakita Kanana Kuyari, Jesus de Marishi. Aku Timagaro, Alume Masusa Oye, Samyana, Sanga Uchipivano, Samyana, Sanga. This Aliba Chiparishi, this Aliba Sakurisha Bivami. This Aliba. Doka tisa, tamudia tisa, niyota tisa, meka tisa. Okay, tisa liba nameli go tibabi. Ti, doka tisa, sinyeje, a man. Tuya binama, a jo lo ye bibala. Doka tisa, sinyeje, a man ye binama. A jo dia lo ye bibala. A jo dia. A jo dia. Santema, a jo dia, santema, no? Amajime. Tuya mula de yagodi, say shisaguba, loba say the day jay, naza de ba, yo, nesheba. Hopi Aku Dokantis alu call a siyaji mango bureau me. Dokantis alu call a siyaji mandi, a jo de yago dema. A jo de asura, jang de ashio mabo, now la meli. A don lono say di a jo de are ma, do a de yago gampia tari. อาเลสุโลชิยเตยโกติเส้น89บาสุรเจียมารุตมะเมสุยรุดิ3000ตะบงตาดิอาลุมาผิดนี่เดเส้น89บาโกเปียวดานอกตะกะจายีเส้นตะไต่กะจารอโลภะจินจันเนเส้นตะไต่50บาเด้เส้นตะไต่ดิอภิธรรมเตณีเดตูริด้วยนอกป้ายมาเตยามาสุสุบาง 50เน่2บาสิบาเด้เส้นตะไต่สุสุบาง52บาสิบาเด้เอรี่52บามา Loba say the thing lay pavari. Loba say the thing go jin la ye, say the thing as at the ba jamari. Loba say the thing go jin, jenna say the thing as at the ba long lay. Doka the sarima, pavari. Now the car yo, necessipa. Aku siamaru yatari yo. Don't set the bonari yatari yoke a gong lo. Lu pisse, napisse, jama minji vepisse. ပဲလေးပုံသားတွေပဲဖြစ်စီယုံ28ပါးထဲမှာပါဝင်ပြီးတော့မှာသူလဲဒုက္ခသစ္စာပါပဲတဲ့။ဒါဖြစ်ရင်ဒုက္ခသစ္စာဒီ28ကိုပါစေတသိက်50တပါးယုံ28ပါးเนาะပြောချင်တာကတော့30တပုံလုံးမှာရှိရင်ယုတ်တည်နန္တည်အလုံးဒုက္ခသစ္စာကြီးပဲလို့ပြောချင်တာဖြစ်ပါတယ်။စက်ကြည့်မယ်เนาะ Samantha never pat ya like me, Chita ye hando, Doka, see ye jin who so at all, Mapa Mabian, Mangando, Aria Tisa dia pito,
ဒုက္ခသစ္စာသည်ရှိ၏တဲ့ထို့ဒုက္ခဆင်းရဲမှုတို့မှာဟုတ်ပြီနော်ကာကြီးအဖန်ဖန်ပဋိပန္တိနေရကြီးသာဂွေအဖန်ဖန်အိုရကြီးကာငယ်အဖန်ဖန်နာရကြီးကာကြီးဖန်ဖန်တေရကြီးငါမချင်းမနစ်တတ်သောသူတို့နှင့်ပေါင်းဖော်နေထိုင်ရကြီးအဲစာလုံးချစ်နှစ်သက်သောသူတို့နှင့်ခွဲခွာနေထိုင်ရခြင်း။နောက်တစ်မျက်နှာကြည့်မယ်။စာလိန်တောင်းတတိုင်းအလိုရှိတိုင်းမရခြင်း။ဟုတ်ပြီနော်။ထို့ကြောင့်ဥပါဒဏ်နှင့်ခန္ဓာငါးပါးသည်ဒုက္ခဆင်းရဲခြင်းအစစ်သာသည်တဲ့။ရပါပြီ။အဲ့တော့ရှင်းဖို့ပြန်သားမယ်။ရှင်းမှာ highlight တာမှလေးရှိတယ်နော်။ဘာလို့တားမလဲဆိုရင်ခုတားပြမယ်။ဒုက္ခဆင်းရဲခြင်းမှုဆိုအပ်သောကိုတားပါပြီးတော့ဒုက္ခသစ္စာသည်ရှိ၏စွာတားပါဟုတ်ပြီဆုံးလုံးချင်တာကတော့မြတ်စွာဘုရားရှင်ကနေပြီးတော့မှ चित्त ယဟန်တို့တဲ့ဒီလောကမှာဒုက္ခလို့ခေါ်တဲ့ဆင်းရဲခြင်းတနည်းအားဖြင့်ဒုက္ခသစ္စာသည်အမှန်ရှိပါတယ်တဲ့တကယ်ရှိပါတယ်တဲ့ဒါဖြစ်ရင်အဲ့ဒီဒုက္ခသစ္စာတွေကဘာလဲဆိုတော့ तू ကနေရှင်းပြထားတယ်ဒုက္ခသစ္စာတွေကဘာပါလဲဆိုပြီးတော့မှရှင်းပြထားတော့ကကြီးအဖန်ဖန်ပဋိသင်္တိနေရခြင်းနဲ့ကျမတို့ဓမ္မမိတ်ဆွေတို့တွေဟလာမိခင်ရဲ့ဝမ်းထဲမှာပဋိသင်္တိနေခဲ့စဉ်အချိန်ခါတုန်းကအစာသစ်အိမ်ကိုခေါင်းမှရွေးအစာဟောင်းအိမ်ကိုတင်ပန်းအောင်မှခုထိုင်ပြီးလို့ရှိရင်တကယ်ကိုခါလိုက်ဒူးနှစ်ဖက်ကိုခေါင်းထောင်ပြီးတော့လက်ကလေးနှစ်ဖက်ကလည်းအဲ့လက်ကလေးနှစ်ဖက်နဲ့ခေါင်းကလည်းအဲ့ဒီဒူးခေါင်းကြားထဲမှာတလူလေးမြုပ်ပြီးတော့နေတာတလူလေးမြုပ်ပြီးတော့မှနေတာနော်ဒါမိခင်ရဲ့ကြောဘက်ကိုမျက်နှာမူမိခင်ရဲ့ဝမ်းပိုက်ဘက်ကိုကြားတော့ကြောပြီးကျင်းကျင်းကျက်ကျက်နေရတာအဲ့ဒီလိုပုံစံမျိုးလေးနဲ့နေရတာ6လလွယ်10လဘွားဆိုတော့အဲ့ဒီမှာလာပေါင်းမြောက်များစွာနေရတာဘလောက်တောင်ဆင်းရဲလိမ့်မလဲဒီကြားလေးချက်ကျိုးနဲ့မိခင်စားတောက်ထားတဲ့အစားတောက်တွေကဆက်နေတဲ့အခါကျတော့မိခင်ကအပူတွေအဆက်တွေအရန်အေးလွန်းတာတွေစားပြီးဆိုရင်အဲ့ဒီကလေးနုနုနယ်နယ်လေးမှအရန်ကိုခံရတာပဲ။ဗမင်းစင်များရှင်ဆရာမတို့အပြင်ကိုထွက်လာတဲ့ဥဝဲလေးလည်းတော်တော်နုတယ်လေ။ဒါပေမဲ့အပြင်မထွက်ခင်မိခင်ဝမ်းထဲမှာရှိနေတဲ့ဒီကလေးသေးသေးလေးကအစာပေါင်းမြောက်များစွာပို့ပြီးတော့နုနေတာပေါ့။နုနေပြီးတော့ဘလို့မှအထိထိုင်မခံနိုင်နဲ့နုနယ်လုံးတဲ့ကလေးလေးဒီမိခင်အနေထိုင်မတက်ရင်မတက်တလို့နောက်မိခင်စားတဲ့တောက်တဲ့ပုံမှာမူတည်ပြီးတော့မှအထဲထဲမှာခါရတယ်အင်မတန်ဆင်းရဲပင်ပန်းစွာနဲ့နေခဲ့ရတာပါအဲ့လိုနေခဲ့ပြီးတော့မွေးဖွားမဲ့အချိန်ရောက်တော့လေတမ္မစလေးတွေကနေအတင်းတွန်းထုတ်လိုက်တဲ့အခါမှာစောစောကဥဆောက်ကောင်းဥဆောက်ပြောင်းပြန်ဆိုတာခေါင်းကလေဒီလိုမျိုးလဲပြီးတော့မှအောက်ကိုပြန်ပြီးတော့ခေါင်းနဲ့မွေးရတာမွေးတဲ့ခါကျတော့အဲ့မှာခေါင်းနဲ့မွေးတဲ့ခါကျတော့မိခင်ညှစ်နိုင်လို့ကံစားလေတွေအားကောင်းရင်တော့ကိစ္စမရှိဘူးမွေးလာတယ်။အာမညှစ်နိုင်ဘူးအားမရှိတဲ့မိခင်ကမွေးပြီဆိုမထွက်နိုင်မင်းနဲ့အဲ့ဒီမှာတခါတည်းအရန်ကိုပင်ပန်းဆင်းရဲနေတာနော်ခလေးက။တကယ်တမ်းခလေးတည်းကမွေးပြီဆိုလို့ရှိရင်လေဒီမိသားစုတွေကလေဒီခလေးသေးသေးလေးရဲ့အသက်ထက်မိခင်ရဲ့အသက်ကိုပဲပို့ပြီးတော့နောက်ကလေးတင်းတင်းကျမ်းမရေးတဲ့မိခင်ရဲ့ကျမ်းမယူပဲပို့ပြီးတော့ဂယုဆိုင်ကြတာမဟုတ်ဘူးလားဟာလာတချို့ဆိုပြောတော့ပြောသေးတယ်အသက်လူရတော့မယ်ဆိုလို့ရှိရင်ဩဇနီးရဲ့အသက်နော်မိခင်ရဲ့အသက်ကိုပဲယူတော့မယ်ကလေးသက်တော့မယူတော့ဘူးကလေးဆိုပြန်မွေးရင်ရတယ်ဒီလိုမျိုးလည်းရှိပြောကြတာရှိတယ်အဲ့တော့ဘာပဲပြောပြောဒီကလေးတယောက်ဘလောက်တောင်မှဆင်းရဲလိုက်ရှာမလဲနောက်ဆဆောကပြောတယ်မိခင်ရဲ့နော်ဒီခန္ဓာကိုယ်လေးကထွက်လာတဲ့အခါမှာလေအမတန်ကျင်းတဲ့နေရာကနေထွက်လာတာမဟုတ်လို့ကြည်စွာသောဆင်းရဲဝေဒနာခံစားပြီးသူ့အပြင်ကိုရောက်လာတာဒါဟာဘာလဲဆိုတော့ပဋိပန္နေနေရခြင်းเนาะနောက်ပြီးတော့အခုလိုမျိုးထွက်အပြင်ကိုထွက်ပေါ်လာရခြင်းပေါ့เนาะအဲ့ဒါဒီမှာဒုက္ခတွေကြီးပဲတဘောလည်းမဟုတ်နှဘောလည်းမဟုတ်သုံးဘောလည်းမဟုတ်ဘောပေါင်းများများစွာเนาะဒါဒီပြောတာအိုရခြင်းအိုလာပြီဆိုရင်ဘာဖြစ်လာလဲသပင်းနေဖြူလာတယ်သွားတွေကျိုးလာတယ်မျက်စိတွေမွဲလာတယ်နားတွေထိုင်းလာတယ်ခါးတွေကိုင်းလာတယ်အရင်တွေတော့လာတယ်နော်အဲ့ဒါကလည်းဒုက္ခပါပဲနာရခြင်းဝေဒနာတွေဖြစ်ပေါ်လာပြီးခံစားရမှာခုခေတ်ကတော့ကြီးမားမဟုတ်ဘူးဒီမှာမိစေပြငယ်တဲ့သူလည်းဝေဒနာတွေဖြစ်တာပဲအဲ့တော့ဝေဒနာတွေဖြစ်တဲ့နေရာမှာတချို့ကပြောတယ်
Kong kaita yan sura ve di kong kaita lao sura yoga shime lu mate mu lu pure. Now dia ka pure, nalem yasi a yan kaita. Nam yasi kaita a na lao. No, can ya kate wait an abama machibu. Dilu web yora ve, by nade duale na lu, no, they met that nara. No, dilu web yora ve, ero, wait an ahu ye ba the fu mamma ka, era pale suro, piati bono, piati, now the pam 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 องค์เจ้าမျိုးစုံเนี่ยตีแก่ปูบิบิกาตายွေတော်၎င်းมวยกาเยတော်၎င်းยีนิยွေတော်၎င်းกุกกุกุไม่จีนน่ะหลูจูซะชาเยတော်၎င်းตาเยตริสันนี่ไก่แค่ซาตองเยတော်၎င်းพญานาเยတော်၎င်းเนาะตุระบาญญ์ปันในเสร็จตับแผ่เยတော်၎င်းนี้မျိုးစုံเนี่ยไม่ตีปูเนี่ยบวชตะค้ามาไม่สิตีกันนี้แหละซินเยไล่ดาน่ะเปล่ามะนี่เนี่ยเนาะโยคะผีซินในเสร็จเยတော်၎င်းตีนี้ปองเจ้าမျိုးစုံเนี่ยตีแก่ยากะเลยทุกข์ชีวิตหมดพูล่ะเนาะ မချစ်မနစ်တဲ့တော်သူတို့နေပေါင်းဖော်နေထိုင်ရခြင်းနဲ့မချစ်မနစ်တဲ့တော်သူဆိုတာတက်ရှိတယ်ရှိတယ်တက်မဲ့လဲရှိတယ်အဲ့ဒါကိုမချစ်တဲ့သူကိုမကြိုက်တဲ့အတုံးအဆောင်ပျက်စီးဒါတွေလဲပါတယ်ချစ်ခင်နေတဲ့တော်သူတို့နေခွဲခွာနေထိုင်ရခြင်းဒါလဲတက်ရှိတက်မဲ့အကုန်ပါတယ်ကိုချစ်တဲ့သူတွေနဲ့ကိုကွင်းရတာအတူနေခွင့်မရတာဝေးနေရတာနော်ညကိုချစ်တဲ့သူတွေကိုထားပြီးတော့ခွဲသွားတာ ဆက်မမနေ့ကပြောခဲ့တယ်အเจ้าနဲ့မှာဝိတာခံမျိုးသမီးပါတယ်ဝိပုပ္ပာယုံအเจ้าကြီးကိုစောက်လုံးထားတာတွေဝိတာခာမျိုးသမီးဆိုလို့ရှိရင်သူ့ရဲ့မြေးမလေးအင်မတန်အားကိုးရတယ်လို့ပြောထားတယ်ယဟန်တော်2000ကိုနေ့တိုင်းမိမိအိမ်ကိုပိတ်ပိတ်ပြီးဆုံးစက်ကတည်းကမှာအဲ့ဒီမြေးမအလီမာလေးအချောလှလေးကနေအကုန်ဦးစီးပြီးတော့လောက်တာဝိတာခာအပြင်ဘက်ကတခြားသူတွေရဲ့အလှူတွေမှာသွားပြီးစီမံကုတ်ကဲပေးနေတာအ
တဲ့ချက်ချတယ်เนาะအဲ့ဒါချက်စရာကောင်းငယ်ဘာမှပြောစရာမရှိတဲ့မိန်းကလေးအသက်ကြတော့မရှိရှာဘူးတည်သွားတော့မိန်းကလေးကိုအဲ့ဒါတကြိုးတယ်ပြီးတော့မိသားခံပြန်လာတယ်ရေမိုးချိုကောင်းရှင်ဖခင်ကြောင့်ကိုသွားပြီးတော့ငိုတာပေါ့နော်အရိယာတွေဖြစ်ပေမဲ့လေအနာတမိန်လည်းအရိယာပဲတမိလေးသူ့မနာသေးလို့သွားပြီးတော့ငိုဝိတာကကျောင်းမကြီးနဲ့မြင်းမလေးသေးလို့သွားပြီးတော့မှငိုဖျားရှင်ကနေပြီးတော့မှနှမျောသလားတဲ့မြင်းမလေးကိုအရင်နှမျောပါလေဒါဖြစ်ရင်ဒီလိုမြင်းမလေးမျိုးရအောင်မယ်ဆိုရင်ယူအောင်မလားယူမှာပေါ့ဖျားဘယ်နှယောက်ယူမှာလဲဘယ်နှယောက်ရရရသလောက်ယူမယ်ဒီလိုချောမောလှပဒီလိုလိမ်မာရင်ကြီးဒီလိုအလိုက်သည့်ဒီလိုမျိုးနော်အကုန်လုံးမျက်နှာလွှဲပြီးတော့မှစိတ်ချရတဲ့မြင်းမာလေးမျိုးယူမှာပေါ့ဘုရားရှင်ကမေးတယ်အကယ်၍အဲ့ဒါလိုလိမ်မာတဲ့မိန်းကလေးတဝိထိမျိုးလောက်အများကြီးရှိရင်လေတဝိထိမျိုးပေါ်မှာရှိတဲ့လူတွေလောက်ရှိရောယူမှာလားယူမှာပဲဖရားတဲ့ကဲကြည့်အောင်တမမိစင်များယူမှာကြီးပဲပြောတာပဲနော်ပြောတဲ့အခါကျတော့မိတာခာဒီတဝိထိမျိုးမှာနေတိုင်းနေတိုင်းလူတွေတင်လို့မနဲ့မှာချတဲ့အတုပညမှာချတဲ့အတုပါဒီပုံခဲနေတာတင်မသိဘူးလားလို့ပြောတော့မှဟောသဘောပေါက်သွားပြီတဝိတိလောက်ညတဲ့လူဦးရေနော်အဲ့ဒါလိုလိမ်မာတဲ့မြင်းမျိုးရရင်ယူမယ်ဆိုတော့ဝိတာခာညင်ရင်နဲ့ဒူးနဲ့တုံလို့ဆုံးမှာမဟုတ်တော့ဘူး24နာရီလုံးတုံနေရတော့မှဘာလို့လဲဆိုခဏခဏတင်နေကြတာလေဒါကိုသူကတိသွားပြီမလို့ကျင်တော့ဘူးခင်ဗျာတဲ့ပြန်ပြီးတော့မှရှောက်တယ်နော်အဲ့တော့ပြောချင်တာကတည်ခြင်းကိုဘယ်သူမှရှောင်လဲလို့မရဘူးလေတည်ချရမှာပဲเนาะဖြစ်တဲ့သူတွေများလေသူတို့တွေတည်လေပုံပြီးတော့တောကတွေကလည်းဖြစ်နေပဲမဟုတ်ဘူးလားဒါကြောင့်ချစ်နှစ်သက်တော်သူတွေများလို့ခွဲခွာရရင်လေဒုက္ခသစ္စာပဲရှစ်ဒါကိုပြောတာเนาะကဲနောက်တစ်ခါဒီဘက်ဆောင်မျက်နှာမှာပါလာနေဆိုရင်တောင်းတတိုင်းအလိုရှိတိုင်းမရခြင်းလူကျင်နာကတစ်မျိုးရတာကတစ်မျိုးကိုလူကျင်နာနဲ့ရတာနဲ့မတည့်တာဒီလောကမှာအများကြီးပဲရှိတယ်ကိုဖြစ်ချင်တိုင်းမဖြစ်တာကိုလူကျင်တိုင်းမရတာကိုအတွေ့အဲ့ဒါကိုစိတ်ကြံစီတိုင်းမပေါက်မြောက်တာအများကြီးပဲရှိတယ်ဒါဒီဟာလေဒုက္ခသစ္စာတွေပဲဒါကြောင့်မို့လို့ဥပါဒံနဲ့ခန္ဓာ၅ပါးဒီဒုက္ခဆင်းရဲခြင်းအစစ်သားဒီအခုပြောတဲ့အရာတွေကိုဘယ်သူတွေရနေရလဲဆရာမတို့ဓမ္မမိတ်ဆွေတို့ယုံနဲ့ရှိတဲ့ပုံကိုယ်တွေပဲရနေတာမဟုတ်ဘူးလားဒါကြောင့်မို့လို့ယုံနဲ့ခန္ဓာရှိထားတယ်ဆိုရင်ယုံနဲ့ရှိတဲ့သူတိုင်းကိုခန္ဓာဖွဲ့ရင်ခန္ဓာ၅ပါးရတယ်ရူပခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ဒီခန္ဓာ၅ပါးရှိတဲ့ပုံကိုယ်တိုင်းဆောစောကအဲ့လားဒ
ည်တနည်းအားဖြင့်ပေါ့နော်ဒီခန္ဓာ၅ပါးရှိတာကိုဥပါဒဏ်နဲ့ခန္ဓာလို့လည်းခေါ်တယ်ဥပါဒဏ်နဲ့ပြင်းထန်စွာဆွဲလန်းတာဒီဆွဲလန်းတဲ့ဒီခန္ဓာ၅ပါးရထားတဲ့ရေကတော့ဒုက္ခသစ္စာကြီးပါပဲကဲပြီပါပြီအမဆောင်းဆက်ဖတ်မယ်နော်ရှင်းတာကြီးတော့ထိုးပြီဒါပေမဲ့ဒါလေးတန်လေးကိုပြန်အောင်ဖတ်လိုက်မယ်မီဇာတိကိုအဘယ်ကြောင့်ဒုက္ခဟုခေါ်ဆိုသည်။ဇာတိမရှိရင်ဆင်းရဲမရှိနိုင်။မူလဇာတိရှိသောကြောင့်သာဆင်းရဲဟုသမျှဖြစ်ပေါ်လာကြ၍ဇာတိကိုဒုက္ခဟုခေါ်ဆိုကြပါသည်တဲ့။ဟုတ်ကဲ့အဲ့ဒီတော့ဟလာဒီဇာတိဆိုတာကထပ်ပြီးတော့နောက်ထပ်ဘဝတစ်တည်ဖြစ်တာ။ဘဝတစ်တည်မှာမွေးတာ။အဲ့တော့ဖြစ်လိုက်မွေးလိုက်ဖြစ်နေသမျှတော့စင်ရဲတွေကတော့ကြုံနေဥမှာပဲဒါကြောင့်ဇာတိမရှိရင်စင်ရဲမရှိဇာတိရှိရတဲ့စင်ရဲတွေဖြစ်တဲ့အတွက်ကြောင့်ဇာတိကိုဘာလို့ခေါ်ပါလဲဒုက္ခလို့ခေါ်ပါသည်တဲ့ဟုတ်ကဲ့ပါဓမ္မမိတ်ဆွေများရှင်အဲ့တော့ဓမ္မမိတ်ဆွေတို့ကိုဆင်မကနေပြီးတော့မှအခုတစ္ဆာလေးပါးတဲ့ကဒုက္ခတစ္ဆာလေးတစ်ခုကိုတော့ရှင်းပြသွားပြီပေါ့နော်ကျန်တဲ့သမုဒယတစ္ဆာ၊និရောဓတစ္ဆာ၊မေဃတစ္ဆာတွေကိုနောက်ထပ်ရှင်းမယ်။အခုလောလောဆယ်အကြောင်းအရာလေးတစ်ခုကိုပြောပြီးတော့မှဆရာမတို့သင်တန်းကိုဟိုပိတ်သိမ်းမှာဖြစ်ပါတယ်။အနာဒမိန်တတိကြီးမှာတမိလိမ္မာလေး၃ယောက်။အကြီးနှစ်ယောက်ကတော့အိမ်တောင်ကျသွားပြီ။အဲခင်ပုန်းအိမ်ကိုလိုက်သွားပြီ။အငယ်လေးကလည်းမနေ့ကပဲပြောတယ်ဆုံးသွားပြီ။နော်ဆုံးသွားပြီ။အဲတော့အနာဒမိန်တတိမှာဘသူပဲကျန်တော့ဆိုတာတာမောင်ကာလမောင်ကာလတူပဲကြံတော့တယ်။တာမောင်ကာလကတော့တမီးတွေလိုမလိမ္မာဘူးရှင်။ကျွေကစားတယ်၊ကျွေဖြစ်တယ်၊တငယ်ချင်းတွေနဲ့ရေးလာဝါလာလုပ်တယ်။အိမ်ကိုယဟန်းနေကြွလာပြီးတော့တရားဟောပြီးဆိုအဲ့ဒီတရားသာလုံးဝမကြားချင်ဘူး။ချက်ချင်းအိမ်ကနေထွက်ပြေးတာပဲ။နော်။အိမ်ကနေထွက်ပြေးတာအိမ်မှာမနေဘူး။ဒီလိုမျိုးလုပ်နေတဲ့တားကိုမကြိုက်ဘူး။အငယ်ဆုံးတားလေးလည်းဖြစ်တော့ငငယ်ကအလိုလိုက်ထားတယ်၊ချက်ထားတယ်၊ချက်တယ်။ဒါမဲ့တားကဒီလိုပုံစံနဲ့နေတယ်၊အမတွေလိုမဟုတ်ဘူး။အဲ့တော့တားကိုဟလာဆုံးမတယ်ပြောပေမဲ့တားကမလိုက်နိုင်ဘူးကြီးသွားပြီလေကြီးသွားတော့ဆုံးမလို့ပြောလို့မရတော့ဘူးအဲ့တော့အနာဒမင်းတတိကျဘယ်လိုစဉ်းစားလဲဆိုဒီလောကမှာငွေကြေးအုပ်ဆာနဲ့ဖျားယောင်းသွေးဆောင်လို့မရတဲ့သူဆိုတာမရှိဘူးငါတားကိုငွေကြေးအုပ်ဆာနဲ့ပဲဖျားယောင်းမယ်လို့ပြောပြီးတော့မှတားဖျားချောင်းဝင်သွားပါဥပုံဆောင်လာပါဒီပေါင်းဆောင်ပြီးပြန်လာရင်တားကိုငွေအသက်ပြတရားပေးမယ်လို့ပြောတယ်။အဲ့ဒီခေတ္တတရားဆိုအရင်တမုတ်ရှိတယ်အများကြီးသောပတ်စံ။အဲ့တော့မောင်ကာလကနေပြီးတော့မှသူလုံးဝမနစ်သက်တဲ့ဖခင်ကြောင့်ဘုန်းကြီးကြောင့်ကိုမသွားကျင်ပါတော့လေ။ငွေအသက်ပြတရားရမယ်ဆိုတော့သူစိတ်ကြိုက်ကြွေဖြစ်လို့ရပြီ။တငယ်ချင်းတွေနဲ့ရေးလာဝါလာနော်ပျော်ပါးကစားလို့ရပြီဆိုတော့သူကနေလက်ခံလိုက်တယ်။လက်ခံလိုက်ပြီးတော့မှဖခင်ကြောင့်ကိုသွားပြီးတနေကုန်သွားအိတ်နေတာ။တောင်းတတောင်းမှာတားအိတ်တားအိတ်ပြီးတော့မှနောက်တနည်းမနဲ့ကြတော့ပြန်လာတာရှင်းခင်တော့ဥပုံဆောင်နေဆိုအိမ်ကိုပြန်မလာဘူးကျောင်းမှာပဲဆောင်ပြီးတညအိတ်ပြီးနောက်တနည်းမနဲ့မှပြန်လာကြတာကျောင်းမှာပဲကုသိုလ်တွေပွားများတရားတွေအားထုတ်ပြီးတော့နေကြတာပေါ့အဲ့တော့မောင်ကာလနောက်နေ့ပြန်လာပြီးဥပုံဆောင်ဟုတ်လားဥပုံဆောင်ပြီးတော့ပြန်လာပြီးပေါ့နော်ကျောင်းမှာဆိုတော့ဘာထမင်းနေပါလဲစားလို့မရအောင်ဘာမှလည်းလုပ်လို့မရအောင်ကျောင်းမင်းနေရတာဆိုတော့အဲ့တော့သူကသူအိတ်ပြီးတော့ပဲပြန်လာပြီးတော့မှမနဲ့လည်းမုန်းနေတော့ငါသားလေးဥပုံဆောင်ပြီးတော့ပြန်လာတာတခါမှဆောင်ဘူးတာမဟုတ်ဘူးတင်တို့တွေကျွေးကြမွေးကြငါသားလေးကိုအဟာရတွေထည့်ပေးကြနာရမင်းတတိကျပြောတော့ကျွေးတာပေါ့တခုမှမစားဘူးအခုချက်ချင်းအသက်ပြတရားပေးအခုချက်ချင်းအသက်ပြတရားတုတ်ပေးအဲ့ဒီမှာထိုင်ပြီးတောင်းနေတာတောင်းပြီးတော့နောက်ဆုံးအဲ့ဒါမရမချင်းမစားတာဖြစ်တဲ့အတွက်အသက်ပြတရားတုတ်ကိုရှေ့မှာချပေးတော့မှာပဲအဲ့ဒီမှာအစားကိုစားတယ်တဲ့နော်ကဲငါသားကိုအသက်ပြတရားပေးပြီးတင်းသွင်းလိုက်တာတရက်တော့ဥပုံရသွားပြီအဲ့တဲ့ဥပုံတော့ရသွားတာပေါ့နော်ဒီမှာမင်းစင်ညာအဲ့လိုနဲ့ပဲအဲ့တဲ့ဥပုံဆိုတာအိတ်ပြီးပြန်လာလို့ပြောတာဒါမဲ့ तू ဘာမှမလုပ်ခဲ့ဘူးလေဟောဆက်ဆော့ပြောတယ်တီလာတွေနဲ့ပတ်သက်ပြီးတော့မှမတက်ဘူးမခိုးဘူးကာမကုန်းမမားဘူးပေါ့ तू လုံနေကြဂျေအန်ပြစ်တာတွေရေးလာဝါလာလုပ်တာတွေမလုပ်ဘူးပေါ့တော့ညစာမစားဘူးအဲစရှိသည်ဖြစ်ပေါ့ तू ရတဲ့တော့ရလာတာပေါ့အဲ့လိုနဲ့ပဲနောက်တစ်ခါဥပုံကြီးလေးရောက်တော့တားရင်ဒီတစ်ခါအတပြားတစ်ထောင်ပေးမှာကွာအဲ့တော့တားကဥပုံနဲ့ဆောင်ရမယ်ပြီးလို့ရှိရင်ဖျားရှင်ရဲ့တရားဟောတာကိုလည်းတပုတ်အစအဆုံးမှတ်မိအောင်နာခဲ့ရမယ်ဆိုတော့မောင်ကာလပြောလိုက်သည်ဖြစ်ချင်းเนาะအတပြားတစ်ထောင်တော့ရမှာဆိုရခင်ရထားတာတည်းစေကြအရန်ဝန်တာပြီးတော့မှသွားပါတယ်တားပြီးတော့ဩ
တရားတစ်ပုဒ်ကမှတ်မိမှသာလေအတပြားတထောင်ရမယ်ဆိုတော့အဲ့တော့တိတိချာချာတော့နာမပဲဆိုဘုရားရှင်တရားဟောတဲ့အချိန်မှာတိချာစူးစပ်ပြီးတော့နာတာဘုရားရှင်ကလည်းကာလမောင်ကာလမှတ်မှတ်မိအောင်လုပ်ပြီးတော့မှဟောတာဟောတဲ့အခါကျတော့မှတ်မှတ်မိလေအာယုံစူးစပ်ပြီးတော့နာတယ်လုံးဝမလွတ်ရဘူးလေတရားလုံးဝမလွတ်စရာပဲနဲ့တိတိချာချာစူးစပ်ပြီးတော့အာယုံပြုတ်ပြီးတော့မှနာတာနာတဲ့အခါကျတော့နာရင်နာရင်တရားကိုမှတ်မိသွားမလဲမမီဒီတိုင်းမနေပဲနဲ့ဖះရှင်ဟောတဲ့တရားတွေမှာဒီယုံ nant ခန္ဓာကိုညံချပြီးတော့လဲနာယူရမှာဖြစ်တဲ့အတွက်သူကသူ့ရဲ့ယုံ nant ခန္ဓာကိုဟောလိုက်တိုင်းဟောလိုက်တိုင်းတေချာဆူးဆက်ပြီးတော့ညံချလိုက်တာတရားတော်လေးစုံတော့တောတောက်ပံဖြစ်သွားရောတဲ့ဟုတ်ကဲ့တောတောက်ပံဖြစ်သွားတော့ဟာပြန်လာပြီရခင်ကလို့မဟုတ်တော့ဘူးနောက်တစ်နေ့ပြန်လဲလာရောသူသူစားမဲ့နေရာမှာသူထိုင်းနေပြီအနာဘင်းတည်းအင်ကိုလည်းနေ့တိုင်းတန်ကတော့အပါ2000ကြွပြီးတော့မှဆုံဖုံးပေးတာမို့လို့တန်ကတော့တွေလည်းကြွလာပြီးတော့နေရာယူပြီးတော့ဆုံဖုံးပေးနေပြီအဲ့ဒီအချိန်မှာမောင်ကာလာကနေပြီးတော့မှငါဖေဖះရှင်ရှင်မှငါ့ကိုတပြားတထားတို့မပေးပါစေနဲ့မပေးပါစေနဲ့သူဆုတောင်းနေတာနော်အဖေကလည်းတောင်းကိုကြည့်လိုက်တာရခင်နေ့တွေကလည်းလုံးဝမတူပဲနဲ့အင်ဒရိတ်အပြည့်နဲ့နော်သွားတာလာတာနေတာထိုင်တာလျှက်ပေါ်တော့လီချင်းလုံးဝမရှိပဲနဲ့အင်ဒရီအပြည့်နဲ့နေနေတာကျွေးတာကိုလည်းငင်းငင်းတက်တက်နော်စားနေတာတွေ့ရတော့ဝမ်းသာတာငါသားလေးထူးခြားတယ်ဆိုပြီးတော့ဝမ်းသာတာဝမ်းသာပြီးတော့တန်ကားတော်တွေလည်းကတ်ဆရာရှိတာကတားကိုလည်းကျွေးပြီးသားပြီးတော့အတပြားတစ်ထောင်တုံးယူလာပြီးတော့တားရဲ့ရှိမှပဲချလိုက်တာတားယော့အတပြားတစ်ထောင်တုံးယူဆိုတော့အဲ့ဒီမှာရှက်လုံးလို့ဒီကိုလုံးတော့မှနေနေတာပဲဖះရှင်ရှင်မှာတပြားတစ်ထောင်တုံးကိုပေးလို့ဆိုပြီးတော့လေအဲ့ဒါနဲ့အဲ့ဒါမယူဘူးဆိုအတင်းမင်းညင်းတော့အရှင်ဘုရားတပည့်တော်ရဲ့သားလေးကသိပ်ပြီးထူးခြားတာပဲเนาะယခင်ခါတော့ကတော့ဒီလိုဒီလိုပါအခုတော့လုံးဝငင်းနေပါတယ်ဆိုပြီးတော့ရှောက်တော့အဲ့ခါကျတော့တင်ဤသားသည်เนาะအတပြားတထောင်ထက်အစပေါင်းမြောက်များစွာတာလွန်သောစကြဝဠာမင်းစည်းစိမ်လူမင်းစည်းစိမ်နတ်မင်းစည်းစိမ်တို့ထက်လည်းအရာထောင်တာလွန်သောသောတာပတ္တိမက်ဖို့တရားကိုဆန်းရောက်နေပြီဖြစ်သည်လို့အဲ့ဒီလိုမျိုးမိန့်တော်မူတယ်။မိန့်တော်မူတဲ့အခါကျတော့ခါတဲ့အနာရမီတတိကြီးကကျက်သိမှုညင်းနေထားပြီးဝမ်းသာလိုက်တာ။ရှင်ဖျားရဲ့ဝမ်းသာလိုက်တာဆိုပြီးတော့မှဘုရားရှင်ဆက်လဲပြီးတော့မှဒီဆုံးဆက်ကပ်ပြီးတဲ့အခါမှာတင့်လျော်တဲ့တရားတွေဟောလိုက်တာ။ဟာလားအလုံးသောသူတွေလည်းအကျိုးတရားတွေများစွာရရှိသွားပါတော့တယ်တဲ့။ Okay အဲ့တော့အဓိကပြောချင်တာကတော့ဗာလဲဆိုတော့မစ္စမပရိပရာလမ်းစဉ်ကိုကျင့်နိုင်အောင်လို့ဘုရားရှင်ကတရားကိုအဲ့ဟောတာဟောတာဟောတာသူဒီဒီဥပုံဆောင်ရင်းနဲ့တီလာတီလာမက်ခင်၃ပါးကိုရနေပါပြီဖះရှင်ကတရားဟောတယ်ဒီတခါတရားတွေဟောတဲ့အခါမှာသူဒီကျွန်းကျွန်းဆန်းဆန်းနာနေတာတမဝါယမပြီးတော့ဒီတရားကိုမလွတ်အောင်လို့တည်တည်ချာချာတတိကတ်ထားတာတမတတိအာယုန်တွေကိုတဖို့တပားရောက်လို့မရဘူးဒီတရားမှတ်မိမှလုံးစင်ပတ်စင်မှတ်မိမှအတပြားတထောင်ရမှာပို့လို့တမတမတိအဲ့ဒီကနေနာရင်နာရင်နဲ့အယူအမြင်တွေတစ်ဖြည်းဖြည်းစင်ကြယ်လာပြီးတော့တမဒိဋ္ဌိဟောအဲ့ဒီကနေပြီးတော့မှဓမ္မမိတ်ဆွေများကောင်းတာတွေကိုပဲတွေးတောကြံစည်အဲ့တမတင်ကပ်ပမဲခင်ရှင်ပါလမ်းချောင်းကိုရှောက်လန်းပြီးတော့မှခန္ဓာကိုညံချပြီးတော့မှအားထုတ်လိုက်တာတရားနာရင်အားထုတ်လိုက်တာဘာဖြစ်သွားတာလဲသောတပန်ရိယဖြစ်သွားတာအရင်ကပျော်ပျော်ပန်းပန်းကျွေးအန်းနေပြစ်လိုက်ရေးလာဝါလာလုံးလိုက်ဘာမှထူးခြားလာမှာမဟုတ်ဘူးပစ္စုပန်လဲကျုံးမရှိတန်တရားလဲကျုံးမရှိအရိယမက်ဖို့လဲမရနိုင်ဘူးအခုဖခင်ကနေပြီးတော့မှတေးတေးချမ်းချမ်းတင်းသွင်းလိုက်တာမိမှန်လမ်းမှန်စနစ်မှန်နဲ့သူကမက်ခင်ရှင်းပါအလဲအလတ်လမ်းစဉ်ကိုကျင့်လိုက်တာအခုတော့တကယ်ကိုအလိမ္မာတော့အလိမ္မာကဲတာမောင်ကာလလေးဖြစ်ကိုရောက်ရှိသွားပါတော့တယ်ဒီကုန်းချုပ်ဆုံးသက်အပါလေးယေရှုတင်နေတော့ဖះရှိခိုးမြတ်တမ်းပြီးဝေပါမရှင်โอเคမမစ်စင်များရှင်ဦးမြတောင်းမိသားစုမှာဝိလယရဏပြီးဓမ္မပြင်ပွားရေးအလှူငွေအဖြစ်4000ကျပ်လူတန်းပါတယ်ကျေးဇူးတင်ပါတယ်ဓမ္မမစ်စင်တင်နန်းသားတင်နန်းလူများအနေနဲ့လည်းဝိလယရဏပြီးဓမ္မတင်နန်းကြီးရေရှိအလားတည်တံ့ခံရင်းနောက်ပြီးတော့ပုံမပြန်ပွားပြီးတရားဒေသနာတော်တွေဖြန့်ဝေနိုင်ပါစေခြင်းအကျိုးကဝိလယရဏပြန်ပွားရေးအလှူငွေတွေပါဝင်လို့က
ပါဝင်လှူဒန်းနိုင်ပါတယ်။အားလုံးကျေးဇူးတင်တယ်နော်။ဘုရားရှိခိုးမျှတမ်းပေးဝင်ပါမယ်ရှင်။ဘုဒ္ဓကုဏအနန္တောဓမ္မကုဏအနန္တောသံဃကုဏအနန္တောမာတာပိတုကုဏအနန္တောအာစရိယကုဏအနန္တောဟုနန္ဒဂုံရင်ကျေးဇူးရှင်တို့ကိုဝန္တေဝန္တာမိယောသိမြတ်တို့လက်ဆောင်မုံ၏ရှိခိုးကတော့ပါ၏ရှင်ဗျာယနေ့ယခုတရားဥဓမ္မစကြာတုတ်တော်နတ္တလက္ခဏာတုတ်သင်္ကန်းစာကိုနာယူသင်ကြားရသောကုတ္တကောင်းမှုတို့၏ဖို့ပါကားတို့ကို၎င်းယခုတန်တရားမြပြသောဘဝတို့တွင်ပြုလုပ်အားထုတ်ခဲ့သောတာဏသီလဘာဝနာကောင်းမှုတို့ကို၎င်းဆ iamma နှင့်ဓမ္မမိတ်ဆွေတို့၏ဘဝတစ်ပါးသို့ပြောင်းရွှေ့ကွယ်လွန်မိဖြစ်သောမိဘဆွေမျိုးပေါင်းနှင့်30ပုံသားအားလုံးတို့အားယဉ်မှန်း၍မျှတမ်းပေးဝေကြပါစို့အားလုံးအမြယူတော်မူကြပါတာတုအမြယူတော်မူကြပါတာတုအမြယူတော်မူကြပါတာတုโอเคဆရာမတို့နတ်ပြမာတွေပြန်ပို့ရင်ဖြစ်ပါတယ်เนาะဓမ္မစကံသူနတ်တာတတ္ထာစိတ်တေနသောကတာတပ္ပေတေဝနုမောတန္တုကိစ္ဆန္တုတကဘူမိယံယနေ့ယခုကြားရောက်လာသောဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာ၍ကြောင်းချိုးပေးမဲ့လူရဆန္ဒများအားလုံးကြည်ဝပါ၏လေ။ယနေ့နာရသောတရားဥဓမ္မစကြာတုတ်တော်နှင့်ယနေ့ယခုပွားတွင်ကြိုးစားပြုလုပ်အားထုတ်ရသောဒါနသီလဘာဝနာကောင်းမှုကုသိုလ်ဆုစုသည့်ဓမ္မမိတ်ဆွေများအားလုံးတွင်မဲ့ဖို့နိဗ္ဗာန်ရောက်ကြောင်းပါရမီထောက်ပံ့ကုသိုလ်တူများဖြစ်ကြပါစေရှင်။အားလုံးပဲတတမနက်ဖန်သင်တန်းတရက်ပိတ်ပါလေ။ကနေလာအင်္ဂါဗုဒ္ဓဟူအပြီးတမရက်တို့တင်တန်းဖြစ်ပါတယ်ဆရာမနေကောင်းရင်လည်းသင်ပါမယ်အခုလိုမျိုးချောင်းခဏနာဆိုပြီးလေချောင်းတအားရနေရင်လည်းနားပါအောင်မယ်အကယ်၍ဆရာမမတင်ပြခဲ့ရင်လည်းဆရာမရဲ့ကိုစားဆရာမများကတင်ကြပေးမှာဖြစ်ပါတယ်တင်တန်းကိုတော့မှန်မှန်တက်ဖို့တိုက်တွန်းပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်